ဒီကနေ့သာသနာတော်နှစ်2565ခုကောဇာနှစ်1383ခုတော်ဇလင်းလာဇန်9ရက်2022ခုနှစ်9လပိုင်း14ရက်အင်္ဂါနေ့ညချမ်းခါကာလမှစကိုင်းမြို့ရွှေမင်းဝံရပ်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာဘုံဘုံတို့38ဖြာမင်္ဂလာတရားဒေသနာများဟောကြားလာခဲ့တာဒီနေ့မင်္ဂလာတရားတော်အပိုင်း26သောဝသတ္တာမင်္ဂလာတဲ့ခန္တီသသောဝသတ္တာတမနာနိသဒတနံကာလေနဓမ္မတာကိစ္ဆာဣတံမင်္ဂလာမုဒ္ဓမံဟိုနေ့ကခန္တီမင်္ဂလာเนาะဒီနေ့သောဝသတ္တာမင်္ဂလာသောဝသတ္တာဆိုတာပြောဆိုဆုံးမလာပြီဆိုလို့ရှိရင်나ယူလွယ်တက်တဲ့သဘောဒါဝတ္တဝသတ္တာလို့ခေါ်တယ်။ဆရာကြီးတကုံဥထုံးမြတ်ကဘယ်လိုလေးရေးပြတော့ကြောင်းကျိုးပြညွန်ဆုံးမစကားကိုပြောကြားလာကနာလွယ်စီအဲ့ဒီကြပြလေးတွေကတိတိချာချာလေးစဉ်းစားပြီးတော့ဆိုရင်အလွန်ကောင်းတယ်နော်စာဝတ်နေတိုင်းရန်ခတ်သိမ့်စိတ်ကိုချုပ်ထိန်တိခန့်လေကြောင်းကျိုးပြညွန်ဆုံးမစကားကိုပြောကြားလာကနာလွယ်စီအကြောင်းအကျိုးတဘာဝကြကြကိုကိုအကျိုးရှိအောင်ပြောလာပြီဆိုလို့ရှိရင်မမာနတွေခံမနေဘဲနဲ့မောဟတွေဖုံးလွှမ်းမနေဘဲနဲ့ဒါကိုနာခံလွယ်တဲ့စိတ်ရှိရမယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်သောဝသတ္တာမင်္ဂလာနဲ့ပြည့်စုံနေမင်္ဂလာဆိုတာဘာတော့ပစ္စုပန်တန်တရာနှစ်ဖြာသောကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတဲ့လို့မင်္ဂလာလို့ဆိုတာဒီလို나ယူလွယ်တဲ့စိတ်ရှိခြင်းဟာလည်းပဲပစ္စုပန်တန်တရာနှစ်ဖြာသောအကျိုးစီးပွားတွေကိုများစွာဖြစ်ထွန်းစေနိုင်နေလောကီလိုရောလောကုတ္တရာလိုရောလောကရေးရာမှာရောဓမ္မရေးရာမှာပါအကျိုးကျေးဇူးများစွာရရှိနိုင်။နောက်ဆုံးနိဗ္ဗာန်ထိမဉ္ဇဉ်ပုံဉ္ဇဉ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိအကျိုးကျေးဇူးများသွားနိုင်တယ်။ဒါကြောင့်သောဝသတ္တဟာမင်္ဂလာတရားဖြစ်တယ်လို့ဘုံဘုံတို့နားလည်ကြရအောင်နော်။ဒီမင်္ဂလာကိုမျက်စွာဖျားကကြီးပွားကြောင်းချမ်းသာကြောင်းဖြစ်တယ်ဆိုတာကိုငုတ်ထုပါဠိတော်ဆက်ကနိပတ်ထဲမှာအပရိဟာနိယသုတ်တံမှာဟောထားတာကိုကြည်ချင်းအဖြစ်ထင်ရှားတယ်ပေါ့အဲ့ဒီသုတ်တံမှာမြတ်စွာဘုရားကနာကမ္မာရာမတာအမှုကိစ္စသစ်မှာမွေ့လျော်တဲ့သဘောမရှိဘူးဆိုရင်နာဘတ္တာရာမတာစကားပြောမှုမှာမွေ့လျော်နှစ်ချိုက်ပျော်ပိုင်းမှုမရှိဘူးဆိုရင်နာနိဒ္ဒာရာမတာအိပ်စက်ငိုင်မြီးမှုမှာမွေ့လျော်ပျော်ပိုင်းမှုမရှိဘူးဆိုရင်နာသင်္ကနိကာရမတာအပေါင်းဖော်မှာမွေ့လျော်ပြိုပိုင်းမှုမရှိဘူးဆိုရင်သောဝသတ္တာသူတော်ကောင်းတွေအကြောင်းအကျိုးပြပြီးတော့စုဆုံးမတဲ့စကားကို나ယူလွယ်တဲ့သဘောရှိမယ်ဆိုရင်ကလျာဏမိတ်တတာမိကောင်းဆွေကောင်းရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်တော့မှမဆုတ်ယုတ်ဘူးလို့အဲ့လိုမြတ်စွာဘုရားဟောတယ်။တော့ဒီမှာဗာတွေ့ရတော့ဆိုတော့နာကမ္မာရမတာနာဘတ္တာရမတာနာနိဒ္ဓာရမတာနာသင်္ကနိကာရမတာသောဝသတ္တာကလျာဏမိတ်တတာတာကြီး6တာเนาะအဲ့တော့ဘုန်းတို့ကိုဘဝမှာမဆုတ်ယုတ်ခြင်းမှုဆိုရင်เนาะအမှုသစ်မှာကိုကြီးမှန်းတာတဲ့เนาะပန်းတိုင်ကိုရောက်သွားစေတဲ့အလုတ်ကလွဲလို့เนาะကျန်တဲ့အလုတ်တွေကိုဟိုဟာလေးလှုပ်ခြင်းတရားလေးလှုပ်ခြင်းဆိုရင်အဲ့ဒါဆုတ်ယုတ်သွားနိုင်အထူးသဖြင့်ဒီဒေသနာတွေကမဉ္ဇဉ်ပုံဉ္ဇဉ်ရာရေးကိုရှေ့ရှုပြီးတော့ဟောတာ။အိုးအဲ့ဒါအမှုကိစ္စသစ်ကလေးတွေမှာစိတ်ဝင်စားပြီးတော့ဟိုဟာလှုပ်ခြင်းတရားလှုပ်ခြင်းအဲ့လိုဆိုလို့ရှိရင်ဒီဓမ္မရေးရာမှာဒီလိုဟာမတိုးတက်နိုင်ဘူးပေါ့နော်။အဲ့လိုပဲစကားပြောရတာပျော်တယ်ပြောနေကြတာပဲပြောရင်ပြင်းတယ်လို့ကိုမရှိဘူးဆိုရင်ဒီလူဟာလည်းပဲတိုးတက်ဖို့မလွယ်ဘူးဆုတ်ယုတ်နိုင်နော်အိဇမှုမှာမွေ့လျော်နေတယ်နေတာရမတာ
ဒါဆိုရင်လည်းဒီလူဟာဆုတ်ယုတ်နိုင်တယ်။သင်္ကနိကာရမတ္တအပေါင်းဖော်မှာမွေးလျော်နေမယ်ဆိုရင်လည်းဒါဆုတ်ယုတ်နိုင်တယ်။နော်။အဲ့ဒီလိုမျိုးဘုံဘုံတို့နာကမ္မရာမတ္တနာဘတ္တာရာမတ္တနာနိဒ္ဒာရာမတ္တနာသင်္ကနိကာရမတ္တအဲ့ဒါပြီးတော့ဘုံဘုံတို့လိုက်နာရမယ်တာဏတာဘာတို့သောဝသတ္တတာနော်။နာယူလွယ်တဲ့စိတ်ရှိရမယ်။ကလျာဏမိတ္တတာမိကောင်းဆွေကောင်းရှိရ။အဲ့ဒါမြတ်စွာဘုရားမဆွေအကြောင်းတရား6ပါးဆိုပြီးတော့အင်္ဂုတ္တပါဠိတော်ထဲမှာဟောထားတယ်။အတကောကဒီတရားတွေနဲ့မပြည့်စုံဘူးဆိုရင်ဆန့်ကျင်ဘက်အနေနဲ့ဆွေယုတ်သွားနိုင်တယ်ပေါ့။ဒါကိုလည်းပဲဘုံဘုံတို့မြတ်စွာဘုရားတက္ကတိုင်တာမရွာမှာသတင်းသုံးလုံးကနှစ်သားတစ်ပါးကမြတ်စွာဘုရားကိုလာပြီးတော့လျှောက်တာရှိတယ်။မြတ်စွာဘုရားတဲ့ယဟန်တော်တွေဟာကမ္မာရာမတာအမှုသစ်မှာမွေးလျော်နေမယ်ဆိုရင်ဘဒ္ဒရာမတာစကားပြောမှုမှာမွေးလျော်နေမယ်ဆိုရင်နိဒ္ဒရာမတာအိပ်စက်မှုမှာမွေးလျော်နေမယ်ဆိုရင်အဲ့ဒီသုံးချက်နဲ့သာပြည့်စုံရင်ကုသိုလ်တရားတွေမှာမတိုးတက်နိုင်ဘူးမကြီးပွားနိုင်ဘူးဖျားလို့ရှောက်အဲ့ဒါမြတ်စွာဘုရားမနေ့ကင်းရောက်တဲ့အခါကျတော့ယဟန်တော်တွေကိုခေါ်ပြီးတော့ညနတ်သားတစ်ပါးငါ့ကိုအဲ့လိုပြောတယ်ယဟန်တွေပေါ့ပေါ့ယော့ယော့နေတာကိုနတ်တွေတောင်သိနေတယ်ယဟန်တွေရဲ့အပေါ်မှာတချို့ယဟန်တွေရဲ့အပေါ်မှာအားမရလို့နတ်ကလာပြောတဲ့သဘောပေါ့အဲ့ဒါမြတ်စွာဘုရားကဟုတ်တယ်တဲ့သူပြောတာမြတ်စွာဘုရားလည်းထောက်ခံတယ်နော်အမှုသစ်မှာမွေးလျော်နေမယ်စကားပြောမှုမှာမွေးလျော်နေမယ်အိပ်စက်မှုမှာမွေးလျော်နေမယ်ဆိုရင် तू ဟာမကြည်ပွားနိုင်ဘူးဆုတ်ယုတ်လိမ့်မယ်ပျက်စီးလိမ့်မယ်ပေါ့နော်အဲ့ဒါမြတ်စွာဘုရားနောက်ထပ်3မျိုးထပ်ဖြည့်ပြီးတော့ဆုတ်ယုတ်ကြောင်းတရား6ပါးဆိုတော့ဟောနတ်သားပြောတဲ့ရှေ့ရ3ပါးမှာနောက်ထပ်ဘာထပ်ထည့်တုံးဆိုတော့သင်္ကနိကာရမတ္တဘောင်းဖို့မှာမွေးလျော်မယ်သောဝသတ္တတာဟောဒီကနေ့ပြောနေတဲ့မင်္ဂလာတရားရဲ့ဆန့်ကျင်ဘက်เนาะပြောတာဆိုတာကို나ယူလွယ်တဲ့သဘောမရှိဘူးเนาะဒုဝဇအပြောခက်အဆိုခက်ဟုတ်လားဒီကနေ့ပြောတဲ့မင်္ဂလာနဲ့ဆန့်ကျင်ဘက်ပေါ့သောဝသတ္တတာနောက်ပြီးတော့ပါပမိတ္တတာမေယုံမှာဆွေယုံမှာရှိမယ်အဲ့ဒီ၃ချက်ထပ်ပေါင်းလိုက်မယ်ဆိုလို့ရှိရင်ဆွေယုံကြောင့်တရား6မျိုးဖြစ်သွားတယ်เนาะဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကဆွေယုတ်လိမ့်မယ်လို့မြတ်စွာဘုရားဟောတယ်။ဒါကြောင့်ဘုံဘုံတို့ဘဝမှာကုသိုလ်တရားတွေနဲ့အကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခနဲ့နောက်ပြည့်စုံခြင်းနဲ့တိုးတက်ခြင်းနဲ့ကြည်ပွားခြင်းနဲ့ဆိုလို့ရှိရင်နောက်အကြောင်းအကျိုးပြပြီးတော့သဘာဝကြကြပြောလာတဲ့အနှစ်သာရရှိတဲ့စုံမစကားတွေကိုနာယူလွယ်တဲ့စိတ်အခြေခံကောင်းကောင်းရှိဖို့မလိုဘူးလားလိုတယ်။အဲ့ဒါမြတ်စွာဘုရားကအကြောင်းအကျိုးသဘာဝကြကြပြောလာပြီဆိုလာပြီဆိုရင်အဲ့ဒါလိုပြောလာတဲ့ပုံကိုကိုရွှေဦးကိုညွန်ပြတဲ့ပုံကိုလိုသဘောထားရမယ်လို့အဲ့လိုတောင်မြတ်စွာဘုရားဟောတယ်။ဒါလည်းပဲဘုန်းဘုန်းတို့ဟိုတလောကတောင်ပြောလိုက်ပါသေးတယ်။ရာထယဟန်ဆိုတာလေ။ကတိညုကတဝေဒီကတိညုတာမင်္ဂလာထဲမှာပါသွားတယ်။ရှင်သာတိပုတ္တရာကယဟန်ပြုပေးတာလေ။စွန်တစွန်လောင်ပူးတယ်ဆိုလို့ဟုတ်လား။စွန်တစွန်လောင်ပူးတဲ့ကျေးဇူးကိုထောက်ပြီးတော့ရာဒပုံနာကြီးကိုယဟန်ပြုတ်ပေးတာပြုတ်ပေးရချိုးနဲ့တယ်ဘုန်းဆိုအဲ့ဒီရာဒပုံနာကြီးကအလွန်မှပြောရဆိုရတာလွယ်တယ်တစ်ခါပဲနှစ်ခါပြောစရာမလိုဘူးတစ်ခါပြောတာရင်မှတ်တယ်လိုက်နာတယ်ကျင့်သုံးတယ်ဟုတ်လားအဲ့ဒါကြောင့်မလို့သူဟာမြန်မြန်ဆန်ဆန်ပဲယဟန်တာဖြစ်တယ်အဲ့ဒီရာဒယဟန်ကြီးကိုအကြောင်းပြုတ်ပြီးတော့မြတ်စွာဘုရားကကိုယ့်ကိုအကျိုးသိအကြောင်းသိပြောလာပြီဆိုရင်နာယူလွယ်တဲ့စိတ်ရှိရမယ်နောက်ဆုံးခတ်မာမာပြောပြီဆိုရင်တောင်းနော်တဘာဝကြတဲ့အကျိုးအကြောင်းစီလျော်တဲ့တရားစကားမျိုးဆိုရင်ရွှေဦးကိုညွှန်ပြတဲ့လူလိုသဘောထားပြီးတော့မျက်မျက်နှုံနှုံတန်ဖိုးထားပြီးတော့အစိုးမတွေကိုနာယူလွယ်တဲ့စိတ်ရှိရမယ်ဒါဆိုရင်တေချာပေါက်တိုးတက်ကြည့်ပွားမယ်လို့အဲ့လိုဟောတာနိရိနံဝပောတာရန်ယံပတ်တိဝိဇ္ဇာဓတိနံနေကိရှဝါရိမေတာဝေတာတိတံပန္တိတံပစီတာတိတံပဇမန္နတတေယောဟောတိနပပိယောတဲ့ဒါကဘုံဘုံတို့သာသနာတော်မှာအလွန်ထင်ရှားတဲ့ကာထာလေးပေါ့နော်။နိတိနံဝပောတာရံယံပတ်တိဝိဇ္ဇဓတိနံ။နေကရှဝါဒီမေတာဝေတာတိတံပန္တိတံပစီ။ကိုယ့်ရဲ့အပြစ်ကိုပြပြီးတော့ကိုယ့်မကောင်းတာကိုထောက်ပြပြီးတော့နော်ကိုယ့်ကိုနှိပ်ကွပ်ပြီးတော့ဆုံးမမယ်ဆိုလို့ရှိရင်ရွှေဦးကိုပြတဲ့လူလိုသဘောထားပါအားတဲ့။များသောဖြင့်ဘုံဘုံတို့တွေကကိုယ့်ရဲ့မကောင်းတဲ့အချက်ကိုထောက်ပြပြီးတော့ပြောမယ်ဆိုရင်ဒေါသဖြစ်ကြတာပဲများတော့เนาะတကယ်ဆိုရင်ချူချူသာသာလေးပြောတဲ့လူတွေဆိုတာရလွယ်ပါလေတဲ့ကိုယ့်ရဲ့အပြစ်ကိုပြပြီးတော့
ကိုကိုပြောရရင်အမုန်းခံပြီးတော့ပြောတဲ့မိတ်ဆွေမျိုးကပို့ပြီးတော့ရခဲ့တယ်လို့အဲ့လိုနိတိမှာလဲဆိုတာရှိတယ်တကယ်လက်တွေ့မှာလဲအဲ့ဒီတိုင်းပဲဒီမှာတော့မြတ်စွာဘုရားကနော်အပြစ်ကိုပြပြီးတော့ကိုကိုနှိပ်ကွပြီးတော့နော်ပြောတဲ့ပညာရှိကိုမြတ်တွေ့မယ်ဆိုရင်နော်နိတိနာဝပို့တာတာမြေကြီးထဲမှာမြုပ်ထားတဲ့ရွှေအိုးကိုညွှန်ပြတဲ့လူလိုတဲ့နော်ဘုရားမှာရွှေအိုးတစ်လုံးရှိတယ်သွားမြုပ်ချေဆိုဘယ်လောက်မြန်ကျေးဇူးတင်မလို့ဟုတ်တယ်မဟုတ်လားလက်တွေလေးသေးချာစဉ်းစားကြည့်ပေါ့နော်အဲ့လိုမျိုးသားဘုံဘုံတို့တွေကကို့အပြစ်ပြပြီးတော့နော်ဆူဆုံးမတဲ့ပုဂ္ဂိုလ်ကိုရွှေအိုးကိုညွှန်ပြတဲ့လူလိုများသဘောထားနိုင်မယ်ဆိုလို့ရှိရင်တာတိတံပဇမနတတေယောဟောတိနပပိဟောတဲ့နော်အဲ့လိုပုဂ္ဂိုလ်မျိုးကိုများချင့်ကပ်မယ်ဆိုလို့ရှိရင်တေယောဟောတိနပပိဟောမြင့်မြတ်မှုသာဖြစ်လာလိမ့်မယ်ယုံညံ့မှုဆိုတာဘယ်တော့မှဖြစ်လာမှာမဟုတ်ဘူးတဲ့တေယောဟောတိနပပိဟောအမြတ်ပဲရှိတယ်အရှုံးမရှိဘူး။မြင့်မြတ်မှုပဲရှိတယ်ယုံညံ့မှုမရှိဘူးလို့အဲ့လိုမြတ်စွာဘုရားဟောတယ်။ဟုတ်လား။ဒါကြောင့်မလို့မြတ်စွာဘုရားလက်ထက်ကနောက်ရှင်ရာဟုလာဆိုလို့ရှိရင်ဒီအဆုံးမကို나ယူလွယ်တဲ့စိတ်အဆုံးမကိုမြတ်နိုးတဲ့စိတ်ကိုယ်ဘာမြန်ကောင်းအောင်နော်ဘေးကပြောလီမလဲလို့သူတော်ဘာရဲ့အဆုံးမကိုမျှော်လင့်တဲ့စိတ်ရှိတဲ့နေရာမှာနော်စံပြပုဂ္ဂိုလ်ဖြစ်ခဲ့တာပေါ့။ဘလောက်ထိရှင်ရာဟုလာရဲ့အကြောင်းကနော်ကြော်ကြားလဲသူ့ရဲ့စိတ်ဓာတ်ကလည်းဘယ်လောက်ထိနူးညံ့သိမ့်မွေ့လဲဆိုရင်အဲ့နဲ့လင်းတိုင်းလင်းတိုင်းလက်တစ်ခုပ်သေးလေးတွေကုတ်ပြီးတော့နော်ဒီကနေ့ဒီသေးလုံးနဲ့အမျှငါ့ကိုစုံမတဲ့လူတွေငါ့ကိုစုံမတဲ့အကြောင်းအရာတွေရှိပါစီဖြစ်ပေါ်ပါစီအစုံမကိုအလောက်ရခြင်းတယ်ပေါ့နော်ဒါကတကယ်လက်တွေ့မှာတည်တည်ချာချာလေးလေးနဲ့စဉ်းစားကြည့်လို့ရှိရင်အလွန်အတိတ်ပဲရှိတယ်တေဥစ္စာကဘုံဘုံတို့တွေဟာတကယ်ပညာရှိသူတော်ကောင်းတို့ရဲ့အစုံအမနဲ့သာမကင်းမဲနဲ့နေမယ်ဆိုလို့ရှိရင်လောကီလူရောလောကုတ္တရာရောဟုတ်လားလောကကြီးရာရောဓမ္မကြီးရာရောတုတ်တက်ကြီးပွားဖို့ပဲရှိတယ်ဆွေဥစ္စာအကြောင်းမရှိဘူးဟုတ်လားဒါကြောင့်ဒီနီလန်းလို့ဒါဘုံဘုံတို့အစုံအမတွေဟာတကယ်တမ်းကချမ်းသာကြောင်နီလန်းနေလို့ဆိုရမှာပဲလေဒါတွေကိုဘုံဘုံတို့တန်ဖိုးထားဖို့မလိုဘူးလားလိုတယ်နော်ပြည်တော်ဘုံဘုံတို့ပိဋကတ်တော်မှာနော်ထင်ရှားတဲ့နော်အစုံအမကိုလိုလားတဲ့ဖြစ်ရလေးတစ်ခုဒါလေးတွေကဟိုနီးယူဖို့ဘုံဘုံကပြောပြတာပါတက္ကဋာဝကတန်ရုပ်ပါဠိတော်မှာဂန္ဓတ်ထေနသုတ်တံဆိုပြီးတော့ထင်ရှားတဲ့သုတ်တံတစ်ပုဒ်ရှိတယ်အဲ့ဒါလေးကဘာပြောတုံးဆိုတော့တခါတုန်းကကောသလအတိုင်းရဲ့တောအုပ်တစ်ခုမှာရန်တော်လေးတစ်ပါးတရင်သုံးအပေါင်းဖော်အဖေါ်ယဟန်တပါမရှိပဲနဲ့တပါးတဲ့တရင်သုံးတယ်အဲ့နမှာလဲရေကန်ကြီးရှိတယ်ရေကန်ကြီးကလဲကြာတွေပေါက်တယ်အဲ့ဒါတနေ့တော့သူစွန့်ခံပြန်လာစွန့်ခံပြန်လာရင်ねအဲ့ဒီရေကန်နဲ့ဆင်ရေချိုးတာပေါ့နော်အဲ့လိုရေချိုးတဲ့အခါကျတော့ဒီကြာပန်းရဲ့အနံ့အလွန်မှွေးတာ哦မှွေးတော့ရေချိုးရင်းနဲ့အဲ့ဒီအနံ့တွေကိုသူအားရပါးရရှူလိုက်တော့အဲ့လိုရှူလိုက်တဲ့အချိန်မှာအဲ့ဒီရေကန်စောင့်နေနတ်ကကိုထင်ပြပြီးတော့သူ့ကိုအပြစ်တင်တယ်။တင့်ကိုဘယ်သူမှလည်းမပေးဘဲနဲ့ဒီကြာပန်းအနက်နေကိုအာရပါရရှူးနေတာဒါခိုးခြင်းအမျိုးမျိုးရှိတဲ့နေထိုင်ရခိုးခြင်းတစ်မျိုးပဲ။တင့်ဟာအနက်သခိုးပဲလို့ပြောနေတယ်။အံ့ဩသွားတယ်ရဟန်းတော်ကလည်းအခဏစောစောတုန်းကမှအဲ့ဒီတော်ထဲမှာမလှမ်းမကမ်းမှာအဲယတိတပါးနေတာလည်းရှိတယ်။အဲ့ဒီယတိကလည်းအကျင့်နဲ့တော့တိတ်ပြည့်စုံမှမရဘူး။အဲ့ဒီရေတေးကအဲ့ဒီရေကန်ကြီးတွေကကြာဆွဲတွေကိုလည်းတူးတယ်။ကြာပန်းတွေလည်းတဟွေကြီးအများကြီးချိုးသွားတာ။ဒါကိုလည်းရဟန်းတော်ကမြင်လိုက်တယ်စောစောက။အဲ့တော့အဲ့ဒါကိုကြည့်ပြီးတော့သူကဘာပြောလို့ဆိုတော့အော်ငါကရေကြာပန်းလည်းချိုးတာလည်းမဟုတ်ကြာဆွဲလည်းတူးတာလည်းမဟုတ်ဒီအနံ့လေးရှူတာနဲ့ငါ့ကိုတခိုးလို့ပြောတယ်။စောစောကကြာဆွဲတွေတူးပြီးတော့ကြာပန်းတွေတပွေးတစ်ပိုက်ကြီးချိုးသွားတယ်လို့ကြတော့သင်ဘာမှမပြောပါလား။ညှနာလိုက်တယ်ဆိုတဲ့သဘောမျိုးပေါ့နော်။အဲ့လိုမျိုးရဟန်းတော်ပြန်ပြောတဲ့အခါကျတော့အဲ့ဒီနဲ့ပြန်ပြောတဲ့ဂါထာနှစ်ပုဒ်ကစဉ်းစားတဲ့အကောင်းတယ်ပေါ့နော်။ဘာပြောလို့ဆိုတော့အာကိဏလုတော်ပူရိတော်ဓာတိစီလံဝမခိတော်တတမိမေဝေစနနတိတွင်စာရဟမိဝတ္တခွေတဲ့။အတိပြဘာပြောလို့ဆိုတော့အာကိဏလုတော်ပူရိတော်တဲ့မကောင်းတာတွေနဲ့ရောပြွန်နေတဲ့ယောက်ျားတယောက်ဘလောက်ထိတောင်ဆိုးနေတုန်းဆိုလို့ရှိရင်ဓာတိစီလံဝမခိတော်တဲ့။နော်အထင်းတွေရဲ့လက်နှီးစုပ်လို့ပေးကြံနေတာ
ဘာဖြစ်ဖြစ်တုတ်တာလက်နှီးစုပ်ကြီးဟုတ်လားအဲ့လိုအပြစ်တင်နေရောပြွန်းနေတယ်တတ်သမိမေဝဆနနဲ့တီအဲ့လိုပုံကူမျိုးမှာငါဘာမှပြောစရာစကားမရှိဘူးတဲ့တွင်စာရဟမိဝတ္ထဝေတင့်လို့စင်ကြင်ချင်းကိုရှာနေတဲ့လူအတွက်တော့ပြောစရာအများကြီးရှိအေးတဲ့စောစောကကြာစရာတူးသွားတာကြာပန်းတွေချိုးသွားတယ်ဆိုတာသူကမကောင်းမှုတွေနဲ့ရောပြွန်းတယ်နောက်အထင်းသေးရဲ့လက်နှီးစုပ်လို့ပေးကြံနေတယ်သူ့အတွက်ဘာမှပြောစရာမရှိပါဘူးတဲ့အနေကနတပောတတနိစ္စံသူစီကဝေတိနောဝါလကမတ္တံပပတအဘမတ္တံဝခာယတိတဲ့နော်အနေကနတတန်ရှင်းစင်ကြယ်တဲ့နိစ္စံအမြဲတမ်းသူစီကဝေတိနောစင်ကြယ်ခြင်းကိုပဲရှားဖွေးနေတဲ့ပောတတနော်တင်လို့လူတယောက်အတွက်ဝါလကမတ္တံပပတတဲ့သားမီးပြားလောက်ရှိတဲ့အပြစ်ကလေးကမကောင်းတာလေးကအဘမတ္တံဝခာယတိငါစိတ်ထဲမှာတင်တိုက်ကြီးလောက်လို့ထင်ရတယ်တဲ့ဟောပြောပုံလေးနော်အပြစ်ကင်းတဲ့တန်ရှင်းစင်ကြယ်တဲ့အမြဲတမ်းလဲတန်ရှင်းစင်ကြယ်ခြင်းကိုရှားနေတဲ့တန်ရှင်းစင်ကြယ်ဖို့ပဲကြိုးစားနေတဲ့အဓိကစိတ်သက်တန်ရှင်းတာကိုဒီနေရာမှာဆိုလိုတာနော်အလိုစိတ်သက်ဖြူစင်တန်ရှင်းဖို့ပဲပန်းနိုင်ထားပြီးတော့ကြိုးပမ်းအထုတ်နေတဲ့လူတယောက်အတွက်တာမီးပြားလောက်ရှိတဲ့အပြစ်ကလေးကတိမ်တိုက်ကြီးလို့သူ့စိတ်ထဲမှာထင်းနေတယ်တဲ့အဲ့လိုကြိုးတင်အကြောင်းတွေပြောတဲ့အခါကျတော့ယဟန်တော်ကသဘောကျသွားတယ်။အော်ဟုတ်တာပဲဒါလည်းပဲဟုတ်လားအဲ့ဒါနဲ့ဩတင်ရငါစင်ကြယ်တာကိုသိတယ်ငါရဲ့အကျိုးစီးပွားကိုလည်းလိုလားတယ်ငါကောင်းဖို့အတွက်တင်ပြောတာလို့ငါကောင်းကောင်းနားလေသွားတဲ့တွေ့ကြောင်နောက်ငါကိုချုပ်ရင်းကြမြန်တွေ့မယ်ဆိုလို့ရှိရင်ပြောပါပြောရင်အာမနာပါနဲ့ပေါ့ပြောစမ်းပါပေါ့စိတ်မတူတော့ဘူးနော်ငါရဲ့မဟုတ်တဲ့အချက်တွေနမတင်တော်တဲ့အပြောတွေနော်နှက်ဆိုတော့စိတ်ကိုတော့မြင်နိုင်အခုနောက်တော့စိတ်ကိုပဲလှမ်းပြောနေတာသူကဟုတ်လားငါရဲ့မကောင်းတဲ့စိတ်ကူးစိတ်သန်းတွေမြန်သင်မြင်မယ်ဆိုလို့ရှင်ငါ့ကိုပြောပါအဲ့လိုပြောတဲ့အခါကျတော့နှက်ကဘာပြန်ပြောတယ်ထင်တော့ငါအသင်ကိုမှီပြီးတော့အသက်မွေးနေတာမဟုတ်ဘူးတဲ့နော်သင်ရဲ့ထမအလုတ်လုတ်နေတဲ့ခစားနေတဲ့ကျွန်တယောက်လည်းမဟုတ်ဘူးပေါ့နော်တကယ်ဆိုလို့ရှိရင်သင်ကိုယ်တိုင်ပဲဘာလုပ်လို့ရှင်ကောင်းလိမ့်မယ်ဘာလုပ်လို့ရှင်မကောင်းဘူးဆိုတာကိုသိပြီးတော့ကိုယ့်အကိုပဲတတိနဲ့နေဖို့ပဲရှိတယ်တဲ့သူတို့ကငါမင်းကြွေးတာစားနေတာမဟုတ်ဘူးနမင်းဒီမှာငါမင်းရဲ့အခိုင်းအစီလည်းမဟုတ်ဘူးဒါမှမဟုတ်ငါဘာမှလုပ်မပေးနိုင်ဘူးတကယ်တမ်းကလည်းပဲကိုကိုတိုင်းပဲကိုသတိနဲ့ကိုထိမ့်သိမ့်နိုင်မှသာလင်လူရင်းရောက်မယ်ဆိုတာကိုလည်း तू ကနားလည်ထားလို့ပြောတာဖြစ်မယ်ပေါ့နော်ဒါပေမဲ့ तू ပြောတဲ့စကားကနည်းနည်းတော့ခက်စိမ့်စိမ့်ခက်မာမာတော့ရှိတာပေါ့လေသို့တော့တကယ်တွေးကြည့်ရင်တော့တဘာဝကတော့ကြနေတာဟုတ်လားလူတစ်ယောက်ကလူတစ်ယောက်ကိုအမြဲတမ်းဘယ်လိုလုပ်ပြီးတော့မင်းဘာဖြစ်ပြန်ပြီညာဖြစ်ပြန်ပြီလို့စောင့်ရှောက်ပေးဖို့ထိမ့်သိမ့်ပေးဖို့ဆိုတာတကယ်တကယ်လက်တွေ့မှာပဲဖြစ်နိုင်မှာတော့ကိုကိုတိုင်းတန်ရှင်းစင်ကြဲခြင်းနဲ့ဆိုရင်ကိုကိုတိုင်းပဲတတိမပြတ်ကြိုးပမ်းအားထုတ်မှသာလင်ကို့အတွက်ရည်ရှိမှာအဆင်ပြေမှာပေါ့နော်နောက်မရှိရင်ငါ့ကိုပြောမဲ့ဆိုမဲ့လူရှိသားပဲဆိုပြီးတော့နာသူများကိုပဲအားကိုးနေလို့ရှိရင်ကိုရဲ့အားဆိုင်မှုတွေကလည်းရော့ကြသွားနိုင်တယ်ပေါ့ဟုတ်လားဒါကြောင့်မလို့ဒါလေးတွေကဗာလေးတွေလဲဆိုတော့တော်တော်ကောင်းစိတ်ရှိတဲ့ပုံကိုယ်တွေဟာနော်အစုံအမတွေကို나ယူလွယ်တဲ့သဘောတွေရှိကြတယ်တနည်းအားဖြင့်တဘာဝကြတဲ့အကျိုးအကြောင်းညီညွတ်တဲ့နော်အစုံအမစကားတွေဆိုလို့ရှိရင်သူတို့ဟာတန်ဖိုးထားကြတယ်ဒါကြောင့်မို့လို့သူတို့ဟာကြီးပွားကြတယ်ချမ်းသာကြတယ်ပေါ့နော်အဲ့တော့ဘုန်းဘုန်းတို့တွေလည်းပဲမင်္ဂလာနဲ့ပြည့်စုံခြင်းနဲ့ကြီးပွားချမ်းသာခြင်းနဲ့ဆိုလို့ရှိရင်နော်အပြစ်ပြပြီးတော့စုံမလာတဲ့ပုံကိုရွှေဦးပြတဲ့လူရွှေဦးကိုညွန်ပြတဲ့လူလို့သဘောထားနိုင်ရမေးဆိုတဲ့မြတ်စွာဘုရားရဲ့နော်ဒေသနာတော်ကိုဘုံဘုံတို့ဆွဲမိဖို့လိုမယ်ပေါ့ဟုတ်လားအေးနောက်ပြီးတော့ဘုံဒီမင်္ဂလာနဲ့ပတ်သက်ပြီးတော့ပါပြောခြင်းတုံးဆိုတော့ဒီဆုံးမတဲ့ဇကားတွေဟာဘလောက်ပဲကောင်းကောင်းပင်ကောင်ကစိတ်ကောင်းနှလုံးကောင်းရှိကြတဲ့ပုံကိုယ်တွေကသာလဲမျက်နိုးတာပင်ကောင်ကစိတ်ကောင်းနှလုံးကောင်းမရှိဘူးတနည်းအားဖြင့်ဒီဟာတွေရဲ့တန်ဖိုးကိုနားမလည်ဘူးဆိုလို့ရှိရင်ဒီလိုဆုံးမတဲ့လူကိုပဲဆရာကြီးလှုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မုန်းရတာတွေရှိတယ်ဒါလည်းမြတ်စွာဘုရားတည့်ရခေါ်ထားတဲ့ဒေသနာတစ်ခုရှိတယ်။ဩဝါဒေယနုတတေယအတ္တဘာဇနိဝါရေယတတဟိတောပိယောဟောတိအတ္တရဟောတိအပိယောဩတဲ့။နော်ဩဝါဒေယဆုံးမရမေအနုတတေယအဘမံဆုံးမရမေအတ္တဘာဇမကောင်းတဲ့အကုသိုလ်တရားတွေကနေနိဝါရေယတားမြစ်ပေးရမေ။ဆုံးမရမယ်ဖမ်းမဆုံးမရမယ်မကောင်းတာတွေကိုတတ်မြစ်ပေးရမယ်ပဝင်းကျင်ပုံမှာကိုတကယ်မြစ်တာရှိတယ်ဆိုရင်ပေါ့လေဒါပေမဲ့ဗာဆက်ပြောတာတော့တတန်ဟီသောပိယောဟောတိတဲ့အဲ့ဒါလို့ဆုံးမတဲ့ပုံကိုတတန်ဟီသောပိယောဟောတိ
စိတ်ကောင်းနှလုံးကောင်းဓာတ်ခံရှိကြတဲ့အစိုးမရဲ့တန်ဖိုးကိုတိကျမြင်ကြတယ်သူတော်ကောင်းတွေကတော့ချစ်မြတ်နိုးတယ်တဲ့ဒါပေမဲ့အတ္တတဟောတိအပိယောတဲ့စိတ်ကောင်းနှလုံးကောင်းမရှိကြတဲ့အစိုးမရဲ့တန်ဖိုးကိုနားမလဲကြတဲ့ပုံကိုယ်တွေကတော့အပိယောမချစ်ဘူးတဲ့မကြိုက်ဘူးပေါ့ဆိုလိုတာဒါကိုလည်းဘုန်းဘုန်းတို့ဘာလို့ဖို့လို့တော့နားလဲဖို့လို့တယ်အဲ့ဒါမြတ်စွာဘုရားဒီကဓာတ်လေးဟောတာကနော်ရှင်သာရိပုတ္တရာနဲ့ရှင်မမောက္ကလအက္ခသဝကကြီးနှစ်ပါးရဲ့နော်တပည့်တွေနော်အတ္တစီပုဏ္ဏဘတုကဆိုတဲ့အဖွဲ့အစည်းယဟန်တော်အဖွဲ့တစ်ဖွဲ့ရှိတယ်သူတို့ကဝီနီးနဲ့မင်းကြီးနော်သူတို့ကောင်းတရားနဲ့မင်းကြီးအသက်မွေးဝမ်းကြောင်းပြုကြတာကိုအဲ့ဒါနောက်တော့သတင်းကြားတော့မြတ်စွာဘုရားပွားပြီးတော့နော်ဆုံးမကြီးမရလို့ရှိရင်ပပဇနိယကံနော်သူတို့နှင်ထုတ်ခြင်းအမှုကိုပြုဆိုပြီးတော့အဲ့လိုခိုင်းကြတော့တချို့လည်းပဲမနာယူကြဘူးပေါ့နော်လူထွက်သွားကြတာတွေရှိတယ်အဲ့ဒါကိုအကြောင်းပြုတော့မြတ်စွာဘုရားဒီကဒါလေးကိုဟောတာ။နော်ဩဝါဒေယနုတတေယအတ္တဘာသနိဝါဒေယ။နော်ဘုံဘုံတို့သူတော်ကောင်းအတိုင်းဝိုင်းမှာနေတဲ့ပုံကိုယ်တွေ။နော်မြတ်စွာဘုရားရဲ့အစုံမ။နော်မြတ်စွာဘုရားရဲ့သာသနာမှာနေကြတဲ့ပုံကိုယ်တွေဟာစုံမရမယ်။အဖန်ဖန်စုံမရမယ်။မကောင်းတာတွေကနေတားမြစ်ရမယ်။ဒါပေမဲ့ဘာလို့တော့နားလည်ထားရမလို့။ကောင်းတဲ့လူကသာလင်ဒါတွေကိုမြင်နိုးတာမကောင်းတဲ့လူကဒါတွေကိုမမြင်နိုးဘူးဆိုတာကိုနားလည်ရမယ်ပေါ့။အဲ့ဒါနဲ့ပတ်သက်ပြီးတော့နော်ဆုံးမတဲ့လူတွေကိုမိုက်တဲ့လူတွေကမုံညတယ်ဆိုတဲ့ဥစ္စာလေးကိုနော်ဇက်တော်တွေထဲမှာတော်တော်များများဟောထားတာလည်းတွေ့ရတယ်ရှင်မကတ္တပကိုတော်မြတ်ကြီးမှာတပည့်နှစ်ယောက်ရှိတယ်တယောက်တော့တပည့်ကလိမ်မာတယ်တယောက်တော့တပည့်ကတော့တိတ်ပြီးတော့မလိမ်မာဘူးအဲ့ဒါသူကဘာလဲဆိုတော့ဒီလိမ်မာတဲ့ယဟန်ကမထေရမြတ်ကြီးရေချိုးဖို့ဆိုရင်လည်းသူကရင်သွေးကြိုပေးတယ်ဒါပေမဲ့ဟိုမလိမ်ပါတဲ့ယဟန်က तू လှုပ်တယ်လို့လို့မျိုး तू ကလှုပ်တယ်ဟိုယဟန်ရင်တွေးတယ်လို့ပွက်ခါနေပြီဆိုရင် तू ကမထေမြတ်ကြီးကြီးသွားလျှောက်တယ်ရှင်ဘုရားရွေနေအယံသိမ်းဖြစ်ပါပြီဘုရား तू တဲထားတဲ့ပုံစံမျိုးပေါ့နော်အဲ့ပြီဆိုရင် तू ကအရင်လေးတွေပါလေးပြင်းစင်မထေမြတ်ကတော့မသိဘူးအစားတော့တော့ तू ပဲတဲတယ်ထင်တယ်နောက်အဲ့လိုလှုပ်ပါများတော့ဟိုကိုယ်တော်ကလည်းမခံနိုင်ဘူးလေမခံနိုင်တော့တနေ့တော့စောစောလေးနည်းနည်းစောတယ်ပြီးတော့ရင်တွေးတွေကိုတစ်ခွက်စာလေးလောက်ပဲချန်ထားပေါ့ကျန်တာတွေကိုအိုးတုံးနဲ့အကုန်လုံးခတ်ပေါ့အုပ်ထားအဲ့ဒါသူကလည်းပွဲပြီးထင်ပြီးတော့ရှင်ဘုရားရည်နွေးရံတာအေးယူခဲ့ဆိုတော့မှရည်နွေးရမရှိဘူးလေအဲ့ဒီမှာသူ့အကြောင်းတွေအကုန်ပေါ်တဲ့အခါကျတော့အဲ့လိုမလုပ်ရဘူးအဲ့လိုမယိုးသားတဲ့သဘောတွေမလုပ်ရဘူးဩဆုံးမတာပေါ့အဲ့လိုဆုံးမတဲ့အခါကျတော့သူကစိတ်တူတယ်ဩငါ့ကိုရည်လေးတွင်တယ်ပြောတယ်ပေါ့နော်အဲ့ဒါနဲ့စိတ်တူတော့ဘာလုပ်တုံဆိုတော့မထေမြတ်ကြီးရဲ့တကားလေးအိမ်ကိုသွားနော်မထေမြတ်ကြီးနေမကောင်းတဲ့အတွက်ကြောင့်ကောင်းကောင်းမွန်မွန်လေးတွေချက်ပေးကြဖို့သူကပြောတော့ဟိုကဟင်းနေပါလေချက်ပေးတာပေါ့နေမကောင်းဘူးဆိုတော့အဲ့ဒါလေးသူ့သူစားပြစ်တယ်အဲ့ဒါလည်းတကာလေးနဲ့တွေ့တဲ့အခါကျတော့ပြန်လျှောက်တဲ့အရှင်ဖျားတက်တာပြီလားဘာလားဆိုတော့ငါဘယ်တော့မှနေမကောင်းမဖြစ်ပါဘူးအဲ့ဒီမှာပြန်ပြီးတော့မေးတဲ့အခါကျတော့ပေါ်ပြန်ရောအဲ့ကျတော့လည်းပဲသူ့ကိုဒီလိုမလုပ်ရဘူးဒါမကောင်းဘူးပေါ့နော်အဲ့တော့ကြည်တန်းအစားတလုံးနဲ့ငါ့ကိုပြောပြန်ပြီပေါ့ကို့အပြစ်ကိုတော့မမြင်ဘူးနော်ဟုတ်လားဒါပေမဲ့ तू လှုပ်တာတွေလက်ခံနိုင်ကြတော့မရှိဘူးအဲ့လိုမျိုးပြောလို့ဆိုပြီးတော့ဘာလုပ်လဲဆိုတော့မထေရကြီးဆွမ်းခံသွားနေတယ်ဟောသင်္ကန်းချောင်းလေးတစ်ခုလုံးကိုအကုန်လုံးဖြက်အမိုးတွေလည်းဖြက်တိုင်တွေဆွဲနှုတ်ထဲထဲအသုံးဆောင်လေးတွေနှုတ်ခွက်ကလေးတွေပါလေးတွေရှိရလဲအကုန်ရိုက်ခွဲပြီးတော့အဲ့ဒါတော့ထွက်ပြေးရောအဲ့ဒီတည်ရင်ကမြတ်စွာဘုရားကြားတယ်ရှင်မကတ္တပသူ့တပည့်ကိုဆုံးမတာမခံနိုင်လို့တပည့်ကကြောင်းဖြက်ပြေးတယ်ကြားတယ်ကြားတဲ့အခါကျတော့အဲဇက်တော်လေးတွေကိုဟောတယ်အခုမှဖြက်တာမဟုတ်ငါကလည်းဖြက်တာပဲဆိုပြီးတော့နော်ဇက်တော်ထဲမှာဖះလုံးကသူကတင်ကီလာဆိုတဲ့နော်စာတိုက်ကလေးတွေငှက်တိုက်ကလေးတွေလှုပ်တဲ့နေရာမှာအလွန်ကျွမ်းကျင်တဲ့ငှက်တဲ့မျိုးဖြစ်တယ်။အဲ့ဒါတနေ့တော့မိုးကြီးတွေကကြီးကျယ်ရွာတယ်။ရွာတော့အဲ့ဒီသစ်ပင်ကြီးပေါ်မှာသူတို့ငှက်တိုက်ထဲအေးအေးဆေးဆေးပေါ့။အဲ့ခက်လန်းလန်းမှာမြောက်တကောင်ကငုတ်တုလာထိုင်နေတယ်။မိုးကြီးတွေကလည်းရွှဲလို့မြောက်ဆိုတာအိမ်မရှိဘူးလေသူက။အဲ့ဒါနဲ့ငှက်တိုက်ထဲကငှက်ကလေးကဟဲ့ဘာလှုပ်နေတာတုံးပေါ့မိုးတွေရွာနေတယ်။အဲ့တော့တဲ့မယ်ခြေတွေလက်တွေလည်းရှိတယ်ခေါင်းလည်းရှိတယ်တန်းတဲ့ကိုနေဖို့အိမ်လေးကိုယ့်အကူလှုပ်ပါလားလူတွေတော့မှအိမ်တွေလှုပ်ထားတယ်တဲ့လူနဲ့တူတူပဲခြေနဲ့ချောင်းလက်နဲ့ချောင်းနဲ့လူနဲ့ကလည်းတူလိုက်ပါပြီအဲ့တော့ငါခြေတွေလက်တွေခေါင်းတွေဒါလူနဲ့တူတာအဲ့လူတွေလုံးကမှပညာမရှိဘူးတဲ့ယောက်ကပြန်ပြောတာအဲ့တော့ငှက်ကဘာပြောလို့ဆိုတော့အဲစောင့်စည်းမှုမရှိဘဲနဲ့အမြဲတမ်းမငြိမ်တဲ့စိတ်တွေနဲ့လျှက်ပေါ်လော်လီပြီးတော့နော်စောင့်စည်းမှုမရှိတဲ့လူဟာချမ်းသာဖို့မလွယ်ဘူးတကယ်ဆိုလို့ရှိရင်တင့်မှာခြေတွေလက်တွေရှိတာပဲအင်္ဂလိပ်ဆောက်ပြီးတော့ကိုယ့်အကူတော့တတ်ရရနော်မိုးလုံးလေးလုံးလေးနေပါလားလို့သွားပြောလိုက်တာအဲ့ဒါလေးပဲပြောတာပါဟုတ်လားအဲ့ဒါကိုမြောက်က "तू က
အတိုက်ထဲကနေရတဲ့အတွက်ကြောင့်ငါ့ကိုနှိမ်ပြီးတော့ပြောတယ်ဆိုတဲ့သဘောမျိုးပေါ့လေဒီအတိုက်ကလေးတွေကနေပြီးတော့ပြောတဲ့အတွက်ကြောင့်ဒီအတိုက်ကလေးကိုဖျက်ပြစ်မယ်ဆိုပြီးတော့တခါတဲ့အတင်းဆွဲပြဲလို့ငှက်ကလွတ်ရဟိုမဟာရေထွက်ပြေးရတဲ့အငှက်တိုက်လေးလည်းအကုန်ပြက်ရောနော်အဲဒါစဉ်းစားတဲ့အရာလေးတွေကိုပြောတာနော်အတကောကကောင်းတဲ့စကားပြောတယ်ဆိုတော့လည်းပဲတစ်ဖက်ကလက်ခံနိုင်အောင်မှသာလေအကျိုးကလည်းရှိနိုင်တာ哦အဲဒီဇက်တော်လေးလည်းထင်ရှားတယ်နောက်ထပ်ဇက်တော်တစ်ပုဒ်ရှိသေးတယ်အဲ့ဒီဥစ္စာကလည်းထင်ရှားတယ်ဇက်တော်လေးတစ်ပုဒ်ရှိတယ်နောက်အဝါရိယဇက်တယ်နောက်အဝါရိယပိတာသားလေးနာမည်အဝါရိယဖေအေရအဝါရိယပိတာပေါ့နော်သူကဘာလုပ်တုံဆိုတော့ကရုသမားမြစ်ကိုဟိုဘက်ကန်ဒီဘက်ကန်ကူးတာပေါ့လှေသမားဟုတ်လားအဲ့ဒီတုန်းကဖရာလောင်းကချမ်းသာကြွယ်ဝတဲ့တတိမျိုးမှာဖြစ်ပြီးတော့နောက်တော့သူကတံဝေကရပြီးတော့စီတင်ွှန့်ပြီးတော့ယသိဝက်ယသိဝက်ပြီးတော့ဒီဗာရဏသီပြည်လာတဲ့ခါမှာဘုရင်ကြီးကကြီးညိုလွန်းလို့သူ့ကိုဥယျာဉ်ထဲထားပြီးတော့ကိုးကွယ်ဘုရင်ရဲ့ဆရာအနေနဲ့ကိုးကွယ်ခံပြီးတော့နေတယ်အဲ့ဒါဘုရင်ကိုလည်းအမြဲတမ်းဆုံးမတယ်နော်ဘုရင်ဆိုတာအမြဲမထွက်ရဘူးဘင်းအမြဲထွက်တယ်ဆိုလို့ရှိရင်သူများအမြဲထွက်တာလည်းမသူဘူးအများကြီးသူများတွေဆင်းရဲရတဲ့ဒါကြောင့်ကိုဒေါသကိုထိမ့်ရမယ်ပေါ့နော်ဂါမေဝါယတိဝါရင်ညိနေနေဝါယတိဝါထလီတပ္ပထအနုတာတာမိမတ်သူကုစားရထေတပါနော်ရထေတပါဆိုတာယထာတွေအများကြီးရှိတဲ့ဘယင်ပေါ့နော်ဘယင်ကိုခေါ်ပြီးတော့ဟောတာဂါမေဝါယတိဝါရင်ညိနေနေဝါယတိဝါထလီနော်ရွာမှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဖြစ်ချိုင်ဝမ်းမှာပဲဖြစ်ဖြစ်ကြီးကုန်းထက်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်မတ်သူကုစားအမျက်မထွက်နဲ့အမျက်ထွက်ခြင်းကအကျိုးမရှိဘူးပေါ့နော်အဲ့ဒါဘယင်ကြီးကအဲ့လိုဟောတော့ကြီးညိုလွန်းလို့အခွန်တသိန်းထက်တဲ့ရွာကြီးတရားနဲ့ပူဇော်တာတဲ့ယသိကိုအဲ့ဒီရွာကြီးယူပါပေါ့နော်တလအခွန်တသိန်းရဒါပေမဲ့ဘုရားလုံးကမယူဘူးဒါယသိရန်နဲ့မအပ်ဆက်ဘူးဆိုတော့ပယ်လိုက်တယ်ပေါ့အဲ့လိုနဲ့နောက်တော့သူဒီပြင်အရက်ဒေတာတွေကိုနော်သွားတာလာတာပေါ့တနေရာတဲ့အမြင်မနေဘူးအဲ့လိုသွားရင်းနဲ့ဆိုတော့ကရုသမားနဲ့တွေ့တယ်အဲ့ဒီကရုသမားကဒေါသအလွန်ကြီးတယ်နော်သူကဘယ်တော့ဖြစ်ဖြစ်လေကူးပြီးဆိုလို့ရှိရင်အဖို့ခါကိုအရင်မပြောဘူးဈေးစကားကိုအရင်မပြောဘူးဟိုဘကန်ရောက်မှဘယ်လောက်ပေးသူကအဲ့လိုတောင်းအဲ့ကြဟိုဘကန်ရောက်လို့ရှိရင်တောင်းတန်းလူနေရစကားများကြရတာပေါ့နော်အမှန်ဆိုလို့ရှိရင်ဈေးဘယ်လောက်အစားတဲ့အစားပြက်ပြီးတော့လောက်အောင်အဲ့လိုမလုပ်အဲ့လိုပဲဘုရားလောင်းကိုလည်းသူအတင်းလာဘုရားလောင်းကလည်းသူ့သဘောကိုမသိဘူးလေရသေးကြီးကလည်းလိုက်လာတာပေါ့ဟိုဘကန်းလေရောက်တဲ့အခါကျတော့အဖို့ခတောင်းရောတောင်းတဲ့အခါကျတော့အစတည်းအစပြောမစွင်ငါမှအဖို့ခမပါဘူးလို့သူကလည်းပြောမှာပေါ့အခုကျတော့ဟိုကျမှတောင်းတဲ့အခါကျတော့တောင်းပေးစရာပဲဆန်ရလဲမရှိတော့ဖရဲလောက်အေးမင်းနောက်ကိုမှတ်တာအစတည်းအစပြီးတော့အဖို့ခကိုတောင်းဒီဘက်ကျန်းကျန်မှတောင်းတဲ့အခါကျတော့နှစ်ဦးနှစ်ဖက်နော်လူဆိုတာစိတ်ကအမျိုးမျိုးပြောင်းနေတာမကြိုက်တော့မဲအဲ့ဒါရံဖြစ်ရလိမ့်မယ်ဒါမင်းလော်ဂီလို့ငါအကျိုးရှိအောင်ပြောပြတာပြမင်းကြည့်ရတာစိတ်ကလည်းတူပုံရလိုက်တာပေါ့နော်ရွာမှာပဲဖြစ်ဖြစ်တောမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အမျက်မထွက်ရဘူးဆိုတော့ဘယင်ကြီးကိုဟောတဲ့ဂါထာလေးကိုပြောတာပေါ့ဂါမေဝါယရိဝါရင်ကြီးနေနေဝါယရိဝါထလီတပ္ပထအနုတာတာမိမတ်သူကုတ်စိဌာနာဝိကလှေသမားပေါ့အတူကြတာဟုတ်လားလှေသမားငါပြောမေးဘယ်နားလေးမှာပဲနေနေအမျက်ကတော့မထွက်နဲ့အမျက်ထွက်ပြီးဟေးဆိုရင်အဲ့ဒီနားမှာအကျိုးမဲ့တွေဖြစ်လိမ့်မယ်အဲ့လိုပြောတဲ့အခါကျတော့လှေသမားဒါသင်ကငါ့ကိုပေးတယ်လှေကလားတဲ့အေးဟုတ်တယ်လှေကဆိုရင်လည်းလှေကပဲငါ့မှာအဖို့ခါမပါဘူးဒါပဲငါပေးတယ်ရတော့ဒါပဲရှိတာအဲ့တော့လှေသမားကြီးကအဖို့ခါမပါဘဲနဲ့လှေစီးရကောင်းလားဆိုတော့ပိုးပြီးတော့စိတ်တို့ပြီးတော့ဖရဲလောင်းကိုတောင်တဲတောင်မြင်ပေါ်တွန့်လှဲ့ပြီးတော့အပေါ်ကနေကာရခွာပြီးမျက်နှာကိုလက်သီးနဲ့ထိုးတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့မိန်းမကလည်းသူ့အတွက်ထမင်းလာပို့ထမင်းလာပို့တော့ထမင်းတော်ကြီးရွက်ပြီးတော့ဟဲ့မလုံနဲ့အဲ့ဒါဘယင်ကိုးကွယ်တဲ့ယသိရောနော်သူသိတယ်ဒါဘယင်ကိုးကွယ်တဲ့ယသိကြီးမင်းမြင့်မင်းနဲ့တင်းလိုက်မယ်မလုံရဘူးလို့ပြောတာပေါ့သူ့ယောက်ျားလှန့်တာဒါတော့ပြောရကောင်းလားဆိုတော့စိတ်တူတာယသိအပေါ်တိုးနေတဲ့စိတ်ကမိမအပေါ်ရောက်သွားပြီးတော့မိမပါရိုက်လဲအမိမလည်းထမိုးကြီးတောင်းကြီးကကြာကွယ်ပြီးတော့ကိုဝင်ရလည်းရှိနေအဲ့ကိုဝင်လည်းပြက်ကြာဟာပြဿနာအကြီးကြီးဖြစ်တယ်နော်အဲ့ဒီတဲ့င်းကဘယ်ထိရောက်တော့ဘယင်နန်းတော်ထိရောက်ပြီးတော့သူ့ကိုဘယင်ဟုတ်လားဒီကမင်းချင်းတွေကလာဖွန့်ပြီးတော့သူ့ကိုမင်းမြင့်မင်းတန်းပေးတယ်ဟုတ်လားအဲ့ဒီဇက်တော်လေးကိုဘုရားမြတ်စွာဘုရားဟောပြီးတော့မြတ်စွာဘုရားဂါထာလေးတစ်ပုဒ်ပြောတာလေးအမှတ်သားစရာကောင်းရာယေဝနုတာတနိယရာဇာကာမဝရံအတ္တရာဇာကာမဝရံအတ္တတာယေဝနုတာတနိယနာဝေကောပဟရိမုခံတဲ့
ော်ဒီအဆုံးအမလေးကိုပဲဘယင်ကိုပြောတော့ဟာအခွန်တသိန်းထွက်တဲ့ရွာတရွာရတယ်တဲ့ဒါပေမဲ့ဒီအဆုံးအမကိုပဲလှေသမားကိုပြောလိုက်တဲ့အခါကျတော့မျက်နှာကိုလက်သီးနဲ့ထိုးခံရတယ်တဲ့အဆုံးအမပြောင်းသွားသလားပြောင်းမသွားဘူးနော်ဒါဒါပဲအဆုံးအမတော့ဒါပေမဲ့ခံယူနိုင်တဲ့ပုံကိုဒီကိုပြောတဲ့အခါကျတော့အကျိုးရလက်ကတမျိုးမခံယူနိုင်တဲ့ပုံကိုတွေကိုပြောလိုက်တဲ့အခါကျတော့အကျိုးရလက်ကဘယ်လိုဖြစ်သွားတော့တမျိုးဖြစ်သွားတယ်ဟုတ်လားဒါကဘုံဘုံတို့နော်အစုံအမကိုပြောလို့ရတဲ့ပုံကိုတွေအတွက်လည်းပဲသတိထားစရာပေါ့နော်အစုံအမဆိုတာလေတံပိုးကိုနားလေတဲ့ပုံကိုဒီရောက်မှလည်းပဲတံပိုးရှိတာ哦ဟုတ်လားအဲ့တော့ဒီဇက်တော်လေးကဘုံဘုံတို့အလွန်ပြောစရာကောင်းလို့ဒါပြောပြတာပေါ့ဟုတ်လားအေးအဲ့တော့ဘာပဲပြောပြောဘုံဘုံတို့ဒီအစုံအမတွေဆိုတာလိုင်းနာနိုင်ရင်လိုင်းနာနိုင်တဲ့လောက်လောကီလောကုတ္တရာအကျိုးကျေးဇူးတွေကိုတော့အများကြီးဖြစ်ထွန်းစေတယ်။မလိုက်နာနိုင်ရင်မလိုက်နာနိုင်သလောက်နော်ဒုဗ္ဗဇာဖြစ်ရင်ဖြစ်သလောက်လောကီလောကုတ္တရာအကျိုးစီးပွားတွေကနေဆွတ်ယုတ်ကြရတယ်ပေါ့ဟုတ်လား။လောကီလိုလည်းပဲပြောစကားနားမထောင်လို့ပျက်စီးကြရတာတွေအများကြီးရှိတယ်နော်။ဟုတ်လား။ဦးနှုတ်ဇတ်တော်တွေကအကြောင်းအရာလေးတွေကိုပဲပြောမယ်ဆိုရင်တော့ပြောကြရည်ရှိပါတယ်။တခါတားဖတ်နှစ်ယောက်သူတို့ကဒီဘုံတီးပြီးတော့အသက်မွေးဝမ်းကြောင်းပြုတ်ကြတာပေါ့။ရတဲ့ရွာတရားဝင်ဘုံတီးပတ်စံတွေကလည်းရလာတယ်ရလာအဲရွာပြန်တော့မယ်ဆိုတဲ့အခါကျတော့တားဖြစ်တဲ့လူကဘုံကိုဇလဇက်တီးလာတော့ဖေးရပြောတယ်ဟေးတို့တော့အုံနာဖြစ်ရမှာတကယ်လို့များသခိုးသမ ्या တွေရှိနေလို့ရှင်လာလူရင်ခက်လိမ့်မယ်မင်းတီးကျင်လို့ရှင်လည်းပဲနဘင်းရဲ့စစ်တီတွေလာတဲ့ပုံစံမျိုးတစ်ချက်တစ်ချက်ကြာမှာတီးနောက်ခဏခဏတီးနေလို့ရှင်တို့လာလူလိမ့်မယ်လို့ပြောတယ်မရဘူး तू ကအဲ့လိုတီးတဲ့အခါကျတော့အစတော့အဘိညာစစ်တီတွေများလာသလားဆိုပြီးတော့တခိုးရမြတွေကတတလေးပဲနေတယ်။နောက်ခဏခဏတီးနေတော့ဟာဒါမဟုတ်ဘူး။ဒီဥစ္စာကဘိညာစစ်တီမဟုတ်ဘူးဆိုပြီးတော့ထွက်ကြည့်တော့တာဖနှစ်ယောက်ထဲတွေ့တယ်။တာဖနှစ်ယောက်ထဲဘုံလေးတီးလာတွေ့တဲ့အခါကျတော့ဝိုင်းပြီးတော့ပါသမယပဇံလေးအကုန်လှုပ်သွားတာပေါ့နော်။အဲအဲ့ဒါဖခင်မြတ်စွာဘုရားဟောထားတာအဲ့ဒါဟုတ်လား။နောက်ထပ်ဘုံဘုံတို့ငယ်ငယ်ကသဘောကျခဲ့တဲ့ဇတ်တော်တပုတ်လည်းရှိသေးတယ်။အဲ့ဒါကသူကနော်ကိုအကျိုးရှိအောင်ပြောလာပြီးစုံမလာပြီးဆိုရင်ကိုထက်ငယ်တဲ့လူကပဲပြောပြောကိုတပည့်ရာပဲပြောပြောလက်ကြီးတဲ့လူတွေကလည်းလက်ခံတဲ့နေဆိုတဲ့အမြင်ကိုလည်းပဲဖော်ပြရောက်တဲ့ဇတ်တော်တစ်ပုဒ်ရှိတယ်။နော်ဝိဓဗ္ဗဇတ်ဆိုပြီးတော့ဒီဇတ်တော်လေးလည်းပဲတချို့ကြားဖို့ရင်ကြားဖို့လိမ့်မယ်။အဲ့ဒါကနော်ဘုရားလောင်းကအဲ့ဒီတုန်းကသူကဆရာမဟုတ်ဘူးတပည့်။သူဆရာကပုံနာကြီးကစမ်းကြဲတဲ့အတတ်ပညာတစ်ခုတတ်တယ်။အဲ့ဒါကဘာတုန်းဆိုတော့ကောင်းငင်ကိုမော့ကြည့်ပြီးတော့နက္ခတ္တာယတိုက်တဲ့အချိန်မှာပေါ့နော်အမြဲတမ်းတော့မဟုတ်ဘူးအဲ့လိုနက္ခတ်ကြုံတဲ့အချိန်မှာကောင်းငင်ရောမော့ပြီးတော့မန္တန်ရွတ်ဖတ်တဲ့ရေလို့ရှိရင်ကောင်းငင်ကနေအဖို့တန်တဲ့ရွှေတို့ငွေတို့ယတနာပစ္စည်းလေးတွေကြာလာယတနာမိုးရွာရောအများကြီးတော့ဟုတ်ဟာမတူပါဘူးကြာလာအဲ့တော့တစ်နှစ်ကိုတစ်ချိန်နက္ခတ်ကတိုက်တယ်လို့ပြောတယ်အဲ့တော့ तू ကနည်းနည်းတော့ချမ်းသာတာပေါ့အဲ့ဒီပုံသားကြီးကဟုတ်လားအဲ့လိုနဲ့သူတို့နေလာရင်းနဲ့ဒီတော့အုပ်တစ်ခုကိုဖျက်ပြီးတော့ခྱི་သွားကြတာဖရာလောင်းနဲ့ဆရာတပည့်နှစ်ယောက်ပေါ့နော်သွားတဲ့အခါကျတော့ဒီဓမြတွေတခိုးတွေကအဲ့ဒီတော့အုပ်ထဲမှာရှိတယ်ရှိတယ်အဲ့ဒီဓမြတွေတခိုးတွေကတော့သူတို့ရဲ့ဒီစီကံတစ်ခုပေါ့အဲ့ဒါကဘာတော့ဆိုတော့တားဖားနှစ်ယောက်လာတယ်ဆိုလို့ရှိရင်ဖအေနေခဲ့တားပြန်ပြီးတော့ပစ္စည်းယူလာရွေးလက်တလို့ပဲဆရာတပည့်ဆိုရင်ဆရာနေခဲ့တပည့်ကပြန်သွားပစ္စည်းယူကြီးတယောက်ကိုပြန်ပြီးဆွဲထားလိုက်တယ်ပေါ့နော်အဲ့ဒါကိုတိတယ်တိတယ်တိပြီမလို့သွားတရားခီးရကျုံနေတော့တခုရမြလက်ကလည်းလွတ်ချင်လဲလွတ်မှာပဲဆိုတော့အရေးစွန်ပြီးတော့သွားရတာပေါ့နော်ဒါပေမဲ့တိုးတဲ့ရောက်တော့သူတို့တခုရမြတွေနဲ့တွေ့ရောဖမ်းခံရရောခါရတဲ့အခါကျတော့ဆရာကြီးနေခဲ့ဘာတော်လဲဆိုတော့ဆရာတပည့်ရဆိုတော့အဲ့လိုဆိုတပည့်ကပြန်ပြစ်စီသွားယူကြီးပေါ့ဘလောက်ဘလောက်ယူခဲ့အဲ့သွားကနေမှဘုရားလုံးကတူးတူးလေးမှားတယ်ဆရာကဆရာပြစ်စီမြန်မြန်ယူပြီးတော့မြန်မြန်ပြန်လာခဲ့မေကြာလာရည်လားငါတော့ဆင်းရဲမှာပဲငါ့ကိုတော့နှိပ်ဆက်တော့မှာပဲဆိုကြောက်ပြီးတော့ပဲဖြစ်ဖြစ်ညံညံလွတ်ချင်လို့ပဲဖြစ်ဖြစ်တတ်ထားတဲ့မန္တန်ကိုလုံးဝမရွတ်လေနဲ့နော်နက္ခတ်ကြုံတော့မယ်ဆိုတာကိုလည်းဘုရားလောင်းကသိနေတယ်သူကလည်းပဲဟုတ်လားအဲ့ဒါရွတ်လိုက်ရင်ဒုက္ခရောက်လိမ့်မယ်ဆိုတာလည်းသိတယ်သူကအဲ့ဒါကြောင့်မလို့ညံညံပြန်လာမယ်သီးခံပါလာရွေးပါမယ်တေချာပေါ့ဒါပေမဲ့မန္တန်ကိုတော့လုံးဝမရွတ်နဲ့လို့တေချာမှားမြင်နေတယ်ကြိုးမြင်နေတယ်တပည့်ဖြစ်ပြီလို့ဆရာတဲ့ဘိုးမြင်နေတယ်အဲ့နဲ့ဆရာကြီးကလည်းအေးကောင်းပြီကွာဆိုတော့တပည့်ကပြည့်စည်သွားယူအတညလည်းမဟုတ်နှစ်ညလည်းမဟုတ်နည်းနည်းဒေတာကလည်းဝေးလို့နေမှာပေါ့တီးမခံနိုင်တဲ့အခါကျတော့အဲ့ဒီညတညမှာနက္ခတ်ကကြုံရောကြုံတဲ့အခါကျတော့အဲ့ဒီခိုးသားသမီးကခေါင်းဆောင်ကိုခေါ်ပြီးတော့မင်းတို့ငါ့ကိုဖမ်းတာပြည့်စည်ဥစ္စာအတွက်ဖမ်းတာမဟုတ်လားဟုတ်တယ်အဲ့လိုဆိုရင်ပြည့်စည်ဥစ္စာကြရင်မင်းတို့ငါ့ကိုလွှတ်မှာလား
อ่าลุ่มมาบ่ปิสิยะเองลุ่มมาเวอะคูยะอะคูลุ่มเอลุโซลุชิงง้าโอကောင်းကောင်းမွန်မွန်ရေမိုးချိုးပြီးတော့နတ်တာတွေဘာတွေလိမ့်ပြီးတော့ပန်းတွေဘာတွေပန်းတော့ကောင်းကောင်းမွန်မွန်လုပ်ငါကောင်းငယ်မော့ပြီးတော့မန်တန်ရွတ်လို့ရှိရင်ရွှေတို့ငွေတို့ရမှာငါတမင်ညာလူမဟုတ်ဘူးပေါ့နော်အဲ့လိုပြောတဲ့ခါကျတော့သခုသမီးတွေကလည်းမယုံတဝက်ယုံတဝက်နဲ့လှုပ်ပေးတာပေါ့နော်လှုပ်ပြီးတော့လှုပ်တဲ့အတိုင်းမန်တန်ရွတ်တော့အဟုတ်ပဲယတနာပစ္စည်းတွေကောင်းငယ်နေကြလာဟာအံ့ဩတာပေါ့နော်အဲ့ဒါနဲ့အခုပစ္စည်းဥစ္စာရရင်အခုလှုပ်မယ်ဆိုတဲ့လူတွေကဘယ်လှုပ်မှာတော့ဟာတဲ့ဥစ္စာကြီးကဒါရွှေတွင်းကြီးပဲလေဟုတ်လားအဲ့ဒါနဲ့သူ့ကိုကျိုးတောင်ပြန်ပြီးတော့ထပ်တုတ်သွားတာပေါ့နော်တခါတည်းအဲ့ဒီပစ္စည်းတွေယူပေါ့အဲ့ဒီဥစ္စာကိုအဲ့လိုဖြစ်တဲ့အချိန်မှာနောက်ထပ်အဲ့ဒီတောထဲမှာသူတို့လိုပဲတ냐တက်ဖွဲ့ရတယ်ရှိသေးတယ်ရှိတဲ့အခါကျတော့ဒီကောင်းလေးလက်ကပစ္စည်းကိုလုမယ်ဆိုတော့သူတို့ကစောင့်နေကြတာတခိုးလက်ကတဝက်လုပေါ့နော်အဲ့တော့ယတနာပစ္စည်းတွေလည်းတွေ့တယ်လူတယောက်ဖမ်းလာတာကိုလည်းတွေ့တယ်ဆိုတော့ဟိုလူတွေကသူတို့ကမရှင်နိုင်တဲ့အခါကျတော့မင်းတို့ငါတို့မဖမ်းနဲ့ငါတို့နဲ့မတိုက်နဲ့ဒီပစ္စည်းတွေကဟောဒီပုံသားကြီးကကောင်းငင်မော့ကြည့်ပြီးတော့ရွတ်လို့ရတာအဲ့တော့မင်းတို့ငါတို့ဟောဒီပုံသားကြီးပေးမယ်။ဟာသဘောတူညီမို့လို့သူ့အယောင်းဝယ်နေနဲ့လှုပ်ကြတော့တာလေ။တပည့်ပြောတဲ့စကားနားမထောင်လို့ဟုတ်လား။အဲ့ဒါနဲ့ဟိုလူတွေကပစ္စည်းယူပြီးထွက်သွားကြ။ဒီပုံသားကြီးထားခဲ့။အဲ့တော့နောက်တစ်ဖက်ကလည်းကရင်ပုံသားကြီးတို့လည်းပဲလှုပ်ဆမ်းပါအောင်စေနာလေးမြစ်တာလေးနဲ့ရွတ်ဆမ်းပါအောင်ပေါ့။ဟာနှက်ခတ်ကမကြုံဘူး။ဟာလိန်ညာပြောတယ်ဆိုတော့သူ့ကိုတတ်ပြစ်တယ်။နော်တပည့်စကားနားမထောင်လို့သေရတယ်နော်။အဲ့ဒါနဲ့အဲ့ဒီတပည့်အဲ့ဒီဓမြတွေကနောက်တစ်ဖက်နောက်ကိုလိုက်ကြတာပေါ့အရှင်ယရနာတွေလိုက်လှူကြရင်လည်းအချင်းချင်းဒီဥစ္စာပစ္စည်းနဲ့တွေ့တဲ့အခါကျတော့တတ်ကြရင်းနဲ့နောက်ဆုံးတယောက်မှမကြံဘူးအကုန်လုံးဒုက္ခရောက်ဟုတ်လားအဲ့ဒါဘုရားလုံးကစိုးတထိတ်ထိတ်နဲ့ပေါ့ငါဆရာကြီးငါတကားတော့နားမထောင်တော့ဘူးနဲ့တူတယ်ဟုတ်လားအဲ့ဒါနဲ့သူလာတော့ဒီမှာဆရာရဲ့အလောင်းကိုအရင်တွေ့တယ်တွေ့ပြီဆိုတော့ဒါသေးကြပြီအဲ့လိုဆိုလို့ရှိရင်ဒီဓမြတွေလည်းပဲသေကြမှာပဲဒီဥစ္စာပစ္စည်းအတွက်နဲ့ဆိုရှာတော့အဲ့ဒီမှာတွေ့တော့ဒီပစ္စည်းကိုသူယူပြီးတော့ပြန်တယ်ဆိုတော့ဝိဒ္ဓဘဇတ်ဆိုတဲ့ရှိတယ်ဟုတ်လားဒါပါလေဆိုရင်ပြောတဲ့စကားတဘာဝကြတဲ့အတိပဲရှိတယ်ဆိုလို့ရှိရင်မလုံနိုင်ဘူးလို့တော့နားထောင်နိုင်ဖို့လို့လေနားမထောင်ဘူးနော်ချစ်ကက်ကက်လှုပ်နေတယ်ဆိုရင်ဒါအကျိုးမဲ့တွေအများကြီးဖြစ်နိုင်တယ်ပေါ့ဟုတ်လားဒါမှမဟုတ်ဖုံဖုံတို့ဒီမင်္ဂလာတရားကပြည့်စုံရင်အကျိုးကြီးတယ်လို့မပြည့်စုံရင်သူကလည်းပဲအများကြီးဆုတ်ယုတ်ပျက်စီးနိုင်တယ်ပေါ့နော်ဒါကြောင့်မြတ်စွာဘုရားသောတော်ကဖုံဖုံဏိဒန်းထဲမှာပြောတယ်လေသောဝသတ္တတာဆိုတာကြီးပွားချမ်းသာကြောင့်တရား6ပါးထဲမှာတဘာအပါဝင်နော်ဒေါဝသတ္တတာနော်ဆုံးမချက်ကိုနားမထောင်ဘူးမနာခံနိုင်ဘူးဆိုတာဆွတ်ယုတ်ကြောင်းတရား6ပါးထဲမှာတပါးအပါဝင်ဖြစ်တယ်ပေါ့ဟုတ်လားဒါကြောင့်ဒီမင်္ဂလာတရားနဲ့ပြည့်စုံဖုံဖုံတို့တွေကမလုံနိုင်ဘူးလို့တော့နာယူလွယ်တဲ့စိတ်ရှိဖို့လိုတယ်ပေါ့နော်အဲ့တော့အထူးသဖြင့်တကယ်ချမ်းသာကြောင်းတရားဒုက္ခငြိမ်းကြောင်းတရားနော်အလုံးကိုတွေ့ရခဲ့ကြုံရခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမတွေနဲ့တွေ့တဲ့အချိန်မှာဖုံဖုံတို့ကဘယ်လိုအဆုံးအမတွေကိုနော်နာယူကြမလေလက်ခံကျင့်သုံးကြမလေဒါပိဋကတ်သုံးပုံနိကေ၅ရက်မြတ်စွာဘုရားဆုံးမခဲ့တာတွေအကုန်လုံးဟာတကယ်တမ်းကဒုက္ခငြိမ်းချမ်းသာချမ်းသာကြောင်းနေကြီးပဲဟုတ်တယ်မဟုတ်လားမြတ်စွာဘုရားဆုံးမထားတယ်ဆိုလို့ရှိရင်ဘုန်းဘုန်းတို့စိတ်ထဲမှာဩဒါဘုရားဟောခဲ့တာနော်လေသင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ပြီးတော့မှအတိတူးဉဏ်တူရပြီးတော့မှအဲ့ဒီတိတဲ့အတိုင်းမြင်တဲ့အတိုင်းတကယ်ပြောခဲ့တာဟိုဒီနေ့ကဘုန်းဘုန်းပြောတာမှတ်မိသေးလားကိလေသာပြိဋိဘံစံတဲ့နေ့ဖျားဖြစ်တဲ့ညဖျားဖြစ်တဲ့ညဟုတ်လားနောက်ခန္ဓာပြိဋိဘံစံတဲ့ညနောက်ဆုံးပြိဋိဘံပြုတဲ့ညပေါ့နော်အဲ့ဒီညနဲ့ညကြားမှာမြတ်စွာဘုရားပြောခဲ့တဲ့စကားတွေဟာပြောတဲ့အတိုင်းဟုတ်တယ်မှန်တယ်ဒါကြောင့်မြတ်စွာဘုရားဒီတထာဂတမြည်တယ်ဆိုပြီးတော့ကိုယ်တိုင်ဟောခဲ့တာရှိတယ်ဟုတ်လားအဲ့တော့ဘုန်းဘုန်းတို့ကြားနေကြတဲ့အစုံအမတွေဆိုတာတကယ်တမ်းကအဲ့ဒီလိုမျိုးတံပိုးဖြတ်လို့မရတဲ့နော်ချွွင်းကျက်လုံးဝမရှိတဲ့အစုံအမမျိုးဖြစ်တွေ့တွေ့ကြအောင်ဘလို့အစိုးမမျိုးလေးပဲတွေ့တွေ့ဒါလေးကိုဘုန်းဘုန်းတို့ကမြင့်မြတ်နွန်းနွန်းတန်ဖိုးထားပြီးတော့ဘလို့နိုင်ဖို့လို့တော့ခံယူနိုင်ဖို့လိုမယ်ပေါ့နော်နားထောင်လွယ်တဲ့စိတ်ရှိရမယ်ပေါ့ဟုတ်လားအဲ့လိုဆိုလို့ရှိရင်ဒီမင်္ဂလာနဲ့ပြည့်စုံပြီးတော့ဘုန်းဘုန်းတို့တွေအများကြီးအကျိုးရှိကြတယ်ဘုန်းဘုန်းကနေကုန်းပိုင်းလေးဒီနောက်ဆုံးပိုင်းလေးမှာဘာပြောကျင်တော့ဘာပြောဖို့စဉ်းစားထားတော့ဆိုတော့မြတ်စွာဘုရားရဲ့အစိုးမတွေဆိုတာအလွန်ကျေပြန့်တယ်ပေါ့နော်တတဝါတို့ရဲ့အကြိုက်စရိုင်းနဲ့အညီအမျိုးမျိုးရှုထောင့်မျိုးစုံကနေဟောခဲ့တာဖြစ်တဲ့အတွက်ကြောင့်ဒေသနာတွေဟာလေ့လာလိုက်စားမယ်ဆိုရင်စုံနိုင်ပေါ်ရမရှိတော့အောင်ကိုများပြားလှနေပေါ့နော်သို့တော်လည်းပဲဘလောက်ပဲများပြားတယ်ပြောပြောအနှစ်ချုပ်လိုက်မယ်ဆိုရင်မြတ်စွာဘုရားတို့ရဲ့ဒါဘုရားတဆူတော်မဟုတ်ဘူးအဆူဆူသောဘုရားတို့ရဲ့အဆုံးအမဆိုပြီးတော့ဘုံဘုံတို့မှာအလုံးကိုပဲတန်ဖိုးဖြတ်လို့မရတဲ့အဆုံးအမတွေကကောင်းတဲ့မှာရှိထားပြီးသားအဲ့ဒါပါလေမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဟုတ်တယ်မဟုတ်လား
တဘာဘာဘာတာအကရဏကုတလတုပတံပရာတသိဒပရောတပနအေတံဗုဒ္ဓနာသာသနာဟောဒီအဆုံးမ၃ချက်ဟာဖရာအဆူဇူတို့ရဲ့အဆုံးအမတွေဟုတ်လားကြောင်ကျူပြညောအဆုံးမစကားကိုပြောကြလာကနားလွယ်စီဒီမင်္ဂလာနဲ့ပြည့်စုံဖို့အတွက်ဒီအဆုံးအမကိုဘုန်းဘုန်းတို့တွေကကျန်တာတွေလည်းဘုန်းဘုန်းတို့ကြားဥပါတယ်အများကြီးသိတယ်မြင်တယ်တိုးတော့လူရင်းလေးကိုလည်းစိတ်ထဲမှာစူးစီးပြီးတော့ အမြဲတမ်းကိုယ်စိတ်ထဲမှာစွဲနေတဲ့အဆုံးအမမျိုးလေရှိတဲ့နယ်လို့ဘုံဘုံထင်တယ်ပေါ့နော်။ဒါမျိုးကအမြဲတမ်းဟိုစိတ်ထဲမှာစွဲနေတဲ့နယ်ဆိုကြပါစို့မနဲ့လင်းလာပြီ။အင်းငါမျက်စွာပဲအဆုံးအမနဲ့အညီနေမယ်။ဘယ်အဆုံးအမနဲ့ငါနေမှာတော့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထား။ဟုတ်လားတပ္ပဘာပတအာကရဏငါစိတ်ထဲမှာမကောင်းတဲ့အတွေးတွေဖြစ်စေရဘူး။မကောင်းတဲ့ စကားတွေငါနှုတ်ကမထွက်စေရဘူးမကောင်းတဲ့အပြုအမူတွေငါခန္ဓာကိုယ်မှာဖြစ်ပေါ်စေရဘူးဒီလိုမျိုးပေါ့နော်ကောင်းတာတွေမှန်သမျှငါလုပ်မယ်စိတ်ထဲမှာလည်းကောင်းတဲ့အတွေးကောင်းတဲ့အပြောကောင်းတဲ့အကျံကောင်းတဲ့အပြုအမူငါဒါတွေကိုကြိုးစားမယ်အင်းငါရဲ့စိတ်ကလေးကိုလည်းဖြူစင်အောင်တန့်ရှင်းအောင်ရာဂဒေါသမောဟအညစ်အကြေးတွေကင်းတဲ့ကင်းအောင်ငါသတိပဋ္ဌာန်ဘာဝနာကိုကြိုးစားပြီးတော့ငါဒီဆုံး
မကောင်းမှုရှောင်ခိုင်းနေဆိုတာမကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ဆင်းရဲဒုက္ခနဲ့တွေ့မှာဆိုလို့နောက်ဆုံးအပေလေးပါးထိငရဲကြသည်ထိကြီးမားတဲ့ဒုက္ခတွေအကုန်လုံးဟာဒီမကောင်းမှုရဲ့အကျိုးဆက်တွေကြီးပဲဟုတ်လားအပေါ်ရန်ပုံပုံတို့ဟိုကြည့်မယ်ဆိုလို့ရှိရင်လည်းမကောင်းတဲ့စိတ်မွေးလိုက်တယ်မကောင်းတာပြောမိတယ်ဆိုလောလောဆယ်လည်းပဲဒါပူလောင်ရတယ်ပင်ပန်းရတယ်ဆင်းရဲရတယ်ဟုတ်လားဆင်းရဲမှာဆိုလို့မကောင်းတာကိုမလုပ်နဲ့လို့ပြောတာအဲ့တော့မကောင်းတာကိုရှောင်လိုက်ခြင်းအပြင်ကိုယ့်ကိုယ်ကိုမဆင်းရဲအောင်ကိုဟာကြိုးပမ်းအထုတ်ပီးတာဖြစ်သွားတယ်ကိုကိုယ်တိုင်းပဲအဆုံးအမကိုလိုက်နာခြင်းအပြင်ကိုယ့်ကိုယ်ကိုဆင်းရဲနေအောင်လုပ်ပီးတာဖြစ်သွားတယ်ပေါ့ဟုတ်လားကောင်းတာကိုဘာကြောင့်မျက်စွာပဲပြုလို့တိုက်တွန်းတယ်လဲကောင်းမှုရဲ့အကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခနဲ့ပြည့်စုံစေခြင်းလို့နောက်စိတ်ကောင်းလေးမွေးလိုက်တယ်အပျော်ကောင်းလေးထွက်သွားတယ်အပြူမူကောင်းလေးဟာအလုတ်ကောင်းပြီဟေးဆိုတာနဲ့အဲ့ဒီချိန်မှကိုပဲစိတ်ဟာကြည်နူးရတယ်နှစ်သက်ရတယ်အကျိုးရလက်ထွက်လာပြီဆိုလို့ရှိရင်လည်းဒါအများကြီးချမ်းသာရတယ်ပေါ့ဒါကြောင့်ကောင်းမှုဆောင်ဆိုတဲ့အစိုးမကိုလိုက်နာခြင်းအပြင်ကိုကိုကိုချမ်းသာအောင်ဖုံဖုံတို့တွေကလှုပ်ပြီးသားဖြစ်နေတယ်သူများလာလှုပ်ပေးလို့မရဘူးနော်ကိုမဆင်းရဲအောင်လည်းသူများလာလှုပ်ပေးလို့မရဘူးကိုချမ်းသာအောင်လည်းသူများလာလှုပ်ပေးလို့မရဘူးအစိုးမကိုလိုက်နာသောအဖြစ်သာလည်းဖုံဖုံတို့တွေကကိုကိုကိုမဆင်းရဲအောင်ကိုကိုကိုချမ်းသာအောင်လှုပ်လို့ရတယ်ဘယ်နည်းနဲ့လှုပ်ရမှာတော့မကောင်းမှုဆောင်ကောင်းမှုဆောင်တဲ့နည်းနဲ့မဆင်းရဲအောင်ချမ်းသာအောင်လှုပ်ရမှာအော်နောက်ဆုံးစိတ်ကိုဖြူအောင်ထားတဲ့ဘလောက်ကောင်းတော့ဦးတို့ရဲ့စိတ်ကလေးကတတိနဲ့သာထိမ့်ကွမထားဘူးဆိုလို့ရှိရင်သူကလွင့်ကျင်ရလွင့်ပြန့်ကျင်ရပြန့်တွေးကျင်ရတွေးငွေးကျင်ရငွေနေတဲ့သဘောပဲအဲ့တော့အာယုံကလည်းအမြဲတမ်းတွေးနေကြုံနေတာဟုတ်လားအဲ့ဒါကိုကတတိမရှိဘူးဆိုလို့ရှိရင်ဒီအာယုံနဲ့တွေးတိုင်းဒီစိတ်ကညှဉ်းနှွမ်းမှုတစ်မျိုးမဟုတ်တစ်မျိုးကတော့သူကဖြစ်နေတယ်ဆွဲမဲ့မှုຢာကကိုဒီနေရာမှာမလအညစ်အကြေးလို့ခေါ်တယ်စိတ်ရဲ့မလပေါ့နော်အန္တရာမလအဲ့လိုမျိုးဆိုပါရောအမကျေနပ်မှုစိတ်ထဲမှာတခုခုမြင်လိုက်တယ်ကြားလိုက်တယ်အမကျေနပ်မှုဖြစ်သွားတယ်ဆိုရင်ဒါအန္တရာမလအတွင်းထဲမှာအညစ်အကြေးပေသွားတယ်လို့ခေါ်တယ်ဟုတ်လားအဲ့လိုရာဂဒေါသမောဟမာနအိတ်တမိစရိယစရှိတဲ့နော်မကောင်းတဲ့အညစ်အကြေးတွေဖြစ်လာတာများလာရင်ဒီစိတ်ဟာစောစောကပြောတဲ့နော်အနှီးစေရဲ့အထင်းစေရဲ့လက်နှီးစုပ်လို့ဖြစ်တာပေါ့နော်အဲ့ဒါကိုဘုံဘုံတို့ကမလုပ်ရမှာတော့တန်ရှင်းအောင်ဖြူရှင်းအောင်ကြိုးပမ်းအထောက်အကူအဲ့ဒီနည်းနဲ့စူးစမ်းရတော့ဆိုတော့တတိထားတဲ့နည်းနဲ့စူးစမ်းရတယ်တတိပဋ္ဌာန်တရားပွားတဲ့နည်းနဲ့ကိုယ်စိတ်ကိုဖြူစင်အောင်တန်ရှင်းအောင်စူးစမ်းရတယ်အဲ့ဒါဖြူစင်တန်ရှင်းမှုရှိလာလေလေဒီစိတ်ကစွန့်ရည်တတိမြင့်လာစိတ်ကကြည်လင်းလာပြီးတန်ရှင်းလာပြီးဆိုလို့ရှိရင်သူကဘာဖြစ်တော့အဓိကတော့တိနိုင်မြင်နိုင်စွမ်းမြင့်လာဟုတ်လားဒါမှမဟုတ်မြတ်စွာဘုရားဥမာပေးတာရှိရဲ့လေကြည်လင်းနေတဲ့ရေထဲမှာနော်ရောက်သွားလေးတွေခယူလေးတွေကြောက်စစ်ခဲလေးတွေအမိုက်ကလေးတွေကြာတယ်အကုန်မြင်နေတယ်ရေရကြည်လင်းနေလို့အဲ့လိုပဲကြည်လင်းတဲ့စိတ်နဲ့ကိုယ့်ရဲ့အကျိုးစီးပွားကိုမြင်လိမ့်မယ်သူတို့ရဲ့အကျိုးစီးပွားကိုမြင်လိမ့်မယ်နောက်ဆုံးဥတ္တရိမနုဿဓမ္မလို့ဆိုတဲ့လူတို့သိထားတဲ့တရားထက်ပိုလွန်ပြီးတော့မြင့်မားတဲ့မဲ့ညံဖုန်ညံလို့ဆိုတဲ့တရားတို့တရားမြတ်တွေကိုတောင်းသိနိုင်လိမ့်မယ်မြင်နိုင်လိမ့်မယ်လို့မြတ်စွာဘုရားဟောရေကြည်ရင်အကုန်လုံးရေထဲရှိတာမြင်ရတယ်လို့စိတ်ကြည်ရင်လည်းပဲစွမ်းအတ္တိထက်လာတဲ့အတွေ့အကြုံအတိအမြင်တွေဟာမြင်မားလာတယ်ဘယ်ထိမြင်တော့ဆိုနိဗ္ဗာန်မြင်သည့်အထိမြင်သွားတယ်။နောက်ရေနောက်နေရင်ရေထဲရှိတာမမြင်ရဘူး။ရေတွေကဝါကျင်းကျင်းနဲ့နောက်နေတယ်တိမ်လားနဲ့လားလည်းမသိဘူး။ဘာတွေရှိတယ်မရှိဘူးဆိုတာလည်းမသိဘူး။မြင်ရဘူးနောက်နေတာ။အဲ့
အဲ့လိုပဲစိတ်ကလည်းနှောက်ကျနေတယ်ဆိုတော့ပြောတယ်အညစ်အကြေးတွေဖုံးပြီးတော့နှောက်နေတယ်ဆိုရင်ကိုကိုကိုဘာလို့လို့ကောင်းလို့ကောင်းမယ်မသိသူများအတွက်လည်းပဲကောင်းရကောင်းရဘာဆိုတာမသိဟုတ်လားမဉ္ဇဉ်ဘုံဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမြင်ဖို့ဆိုတာကြတော့ပို့ပြီးတော့ဝေးကွာသွားတာပေါ့ဟုတ်လားတိုင်မလို့ကိုယ့်ရဲ့စိတ်ကလေးကြည်လင်အောင်တန့်ရှင်းအောင်အပြစ်ကင်းအောင်ဖုံးဖုံးတို့တွေဟာအဲနောက်ဆုံးအဆုံးမှအမြင့်မားဆုံးအဆုံးမှလို့လဲဆိုနိုင်တဲ့သစိတ်တ္တပရိယောဒပနစိတ်ကိုဖြူစင်အောင်ထားရမယ်ဆိုတဲ့အဆုံးမှကိုလည်းပဲဘာလို့ဖို့လို့တော့လိုက်နာရမယ်ပေါ့ဒါကိုလိုက်နာနိုင်ရင်လိုက်နာနိုင်သလောက်ကိုယ့်ရဲ့အတိညာကိုယ့်ရဲ့စိတ်အရည်အသွေးကိုကိုယ်ကိုယ်တိုင်မြင့်တင်ရရောက်တယ်ပေါ့နော်။နောက်စိတ်ကအတိအမြင်ပြောင်းသွားရင်ဘဝပြောင်းတာပဲတကယ်တမ်းက။ဟုတ်လား။ဒါကြောင့်မလို့ဒီသောဝသတ္တမင်္ဂလာနဲ့ပတ်သက်ပြီးတော့အစိုးအမကို나ယူနိုင်ခြင်းဟာမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့ဒါလေးကိုဘုံဘဝနောက်ဆုံးအပိုင်းလေးကိုပြောတာ။ဟုတ်လား။မကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထား။ဒါလေးအမြဲတမ်းစွဲတဲ့နယ်ဘဝမှာဒါအကောင်းဆုံးနေနည်းပဲ။နော်ဒီစီးဒီမြင်းကလေးနဲ့နေသွားမယ်ပေါ့နော်စီမြင်းစီကန်းဟုတ်လားစီဆိုတာပါတော့ရွာတရွာမှာဘေးကစီရိုးကာထားတယ်လုံချုံအောင်လို့လှုပ်ရတာပေါ့နော်သူစီကိုစီဆိုတာလည်းရှိဟုတ်လားမြင်းဆိုတာပါတော့အခုဘုန်းဘုန်းတို့လက်သမားတွေပါတယ်သူတို့လှုပ်အလုပ်လုပ်ပြီးဆိုရင်မြင်းအရင်ချရတယ်ခဲလေးအရင်ချရတယ်ဒါမှမမှားတာ哦ဒါကြောင့်ဘုရားဟောထားတဲ့တရားဒေသနာတွေကိုသုတ်တန်တနော်သုတ်တန်ဆိုတာမြင်းလို့အဓိပ္ပာယ်ရမြင်းဆိုတာစီးတဲ့မြင်းကိုပြောတာမဟုတ်ဘူးနော်ခဲတံလေးနဲ့ကြောင်းထားတဲ့မြင်းကြောင်းကလေးကိုပြောတာဟုတ်လားကိုယ့်ရဲ့ဘဝကိုနော်မတင်းအောင်မဆောင်းအောင်မမှားအောင်မလွဲအောင်ဒီမြင်းလေးကိုကြည့်ပြီးတော့နေသွားတာဒါကိုပြောတာနော်ကန်းဆိုတာပါတော့ရေတွေပါတွေကကန်းကိုမလွန်ဘူးသမုဒ္ဒရာရဲ့ကန်းမြစ်ကန်းရှိရနော်အဲ့လိုပဲစိတ်ကိုစီမြင်စီကန်းအဲ့လိုမျိုးတကယ်ကိုစနစ်တကျမြတ်စွာဘုရားဟောထားတဲ့ဒေသနာနဲ့အညီနော်နေထိုင်နိုင်ခြင်းဟာအကောင်းဆုံးစီမြင်အကောင်းဆုံးစီကံနဲ့နေတာပဲဟုတ်လားဒါကြောင့်မင်းလင်းလာပြီဆိုရင်ငါဒီကနေ့နော်ဒီစီမြင်၃ချက်နဲ့ဒီစီကံ၃ချက်နဲ့နော်အညီနော်အခါအားလျော်စွာနေနေမယ်အခါအားလျော်စွာဆိုတာနော်မကောင်းမှုရှောင်စရာကျုံလာရင်ရှောင်မယ်ပေါ့နော်ကောင်းမှုဆောင်ဆိုတာလည်းဟိုဆောင်ဝင်ကျုံလာတယ်ဆောင်ဝင်ကလည်းကိုယ်လုံမယ်ဆိုရင်လုံခွင့်ရနေတာကြီးပဲဟုတ်လားလူတွေတန်းတယ်ဆိုတာသာလင်းအမျိုးမျိုးအလူကံပုဂ္ဂိုလ်ရှားတယ်အလူဝဲပစ္စည်းရှားတာဒါတူနေနေလေးအလုံးရှုပ်တဲ့အပိုင်းလေးနေနေတော့ရှိတာပေါ့ဟုတ်လားအဲမြေတာပွားမယ်ဟဲ့ဆိုရင်ဘာလို့သေးတုံးဘာမလို့အခုကောက်ပွားအခုထိုင်ရင်းနဲ့လှုပ်လို့မရဘူးလားရတယ်နော်အဲ့လိုပဲစိတ်ကိုဖြူအောင်ထားတဲ့အလုပ်လေအချိန်မွေးလှုပ်လို့မရဘူးလားရတယ်နော်ဒါကြောင့်ဘုန်းဘုန်းတို့ဒီအစုံအမဆိုတာနဲ့ပတ်သက်ပြီးတော့ဒါလေးကိုအခြေခံကြားကြမှတ်မှတ်သားသားရှိဖို့ပြောတာလူတိုင်းသိတော့သိပြီးသားပဲဒါပေမဲ့ဘဝမှာဒီဟာဒီလောက်ကျေပြန့်ပြီးတော့ဒီလောက်ထိရောက်ပါလားဆိုတာလေးကိုမြင်တတ်ဖို့ပြောပြတာဟုတ်လားမကောင်းမှုရှောင်ရတယ်ဆိုတာအကျိုးဆက်ဖြစ်တဲ့ဒုက္ခတွေနဲ့တွေ့မှာဆိုလို့ကောင်းမှုဆောင်ရတယ်ဆိုတာအကျိုးဆက်ဖြစ်တဲ့ချမ်းသာဒုက္ခနဲ့ပြည့်စုံစေဖို့စိတ်ကိုဖြူအောင်ထားရတယ်ဆိုတာစိတ်ရဲ့မြင်နိုင်သိနိုင်စွမ်းတွေမြင့်မားပြီးတော့နောက်ဆုံးအိပ်ပန်ချမ်းသာကိုရပြီးတော့ဒုက္ခငြိမ်းဖို့လို့ဟုတ်လားဒါလေးတစ်ပိုင်းနောက်ထပ်ဘုံကဒီအစုံအမနဲ့ပတ်သက်ပြီးတော့နောက်အစုံအမလေးတစ်ခုစိတ်ထဲမှာအမြဲတမ်းရှိတဲ့အစုံအမတစ်ခုပေါ့နော်အဲ့ဒါမြတ်စွာဘုရားဆုံးမတွေအများကြီးတွေကအရေးပါတယ်လို့ထင်တာလေးကိုဘုံဘုံကပို့ပြီးတော့ပြောနေတာပေါ့ရွေးပြီးတော့ပြောနေတာအဲမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဟုတ်ပြီနောက်ထပ်သူ့လိုပဲအရေးပါတာတခုရှိသေးတယ်အဲ့ဒါပါတော့ဇာယာထဘိခဝေမာပမာတ္ထမပိစ္ဆဝိပတိတာရိနောအဟုဟောတာအယံဟောအာမကံအနုတာတနိဩလေးနဲ့တဲ့သုတ်တံတော်တော်များများမှာနောက်ပိုင်းလေးမှာမြတ်စွာဘုရားဒါကိုထည့်ပြီးတော့ဟောတာကိုတွေ့ရတယ်ယံဘိခွေတတ္ထာရကရဏီယသာဝကနာဟိတိတိနံအနုကံပေနအနုကမ္မဥပါဒာယကတံဝတ္တမယအေတာနိဘိခွေဒုက္ခံဤအေတာနိတုံညာဂါရဏီတုံညာဂါရဏီအတိပဲပြောအောင်ဆိုယဟန်တို့တဲ့မြတ်စွာဘုရားကနော်တတ္တဝါတွေရဲ့အကျိုးစီးပွားကိုလိုလားတဲ့အတွက်ကြောင့်တတ္တဝါတွေကိုလည်းတနာတဲ့အတွက်ကြောင့်တနာသည့်အားလျော်စွာဘုရားကသူလှုပ်ရမယ့်အလုပ်ကိုလှုပ်ပြီးပြီတဲ့အဲ့ဒါဘာတုံးဆိုစောစောပြောတဲ့မစင်ရဲကြောင့်ချမ်းသာကြောင့်နိဗ္ဗာန်ရောက်ကြောင့်နော်ဘဝတန်တရားလွတ်မြောက်ကြောင်းနော်သူတော်ကောင်းတရားတွေကိုတန်းစီပြီးတော့မြတ်စွာဘုရားဟောထားတာအဲ့ဒါမြတ်စွာဘုရားရဲ့အလုပ်ပေါ့နော်နော်တာဝကတို့ရဲ့အကျိုးစီးပွားကိုလိုလားလို့တနာသည့်အားလျော်စွာနော်မြတ်စွာဘုရားသူလှုပ်ရမယ့်အလုပ်ကိုလှုပ်ပြီးပြီတဲ့နော်ကတံဟောတံမယအဲ့ဒါသူ့အလုပ်သူလှုပ်ပြီးသွားပြီအေတာနိဘိခွေဒုက္ခမူလာနေအေတာနိတုံညာတဲ့ဒီဟာသစ်ပင်ရင်ဖြစ်တယ်ဒီဟာစိတ်ငြိမ်ရာအရာဖြစ်တယ်တဲ့ဆိုလိုတာအဲ့ဒီနေရာကိုသွားပြီးတော့ဘာလုပ်ခိုင်းတော့ဇာယာထဘိခဝေမာပမာတ္ထအဲ့ပါဠိတွေအဲ့ဒီကဆက်လာတာဟုတ်လားဇာယာထဘိခဝေမာပမာတ္ထယဟန်တို့တဲ့ပွားများပြီးတော့နေကြတနည်းအားဖြင့်စိတ်မှာဖြစ်နေတဲ့နော်ကိလေသာအမှိုက်ကို
တမာရီပညာဆိုတဲ့မီးနဲ့မြိုက်ရှို့မြိုက်ပြီးတော့နေကြเนาะဇာယာထဆိုတဲ့အတိပ္ပယ်လေးကအမျိုးမျိုးပြောလို့ရတယ်သူဟုတ်လားဇံဝင်စားပြီးတော့နေလို့ပြောတယ်ဇံဆိုတာသူကနှစ်မျိုးရှိတယ်အာရမဏုပဇံလက္ခဏုပဇံเนาะစိတ်တည်ငြိမ်ုံမဲစူးစားပြီးတော့နေတဲ့ဇံရှိတယ်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးပါးကိုမြင်ပြီးတော့နေတဲ့ဇံလည်းရှိတယ်အဲ့ဒါကိုလက္ခဏုပဇံလို့ခေါ်တယ်ဟုတ်လားအဲဆိုလိုတာကဘဝရဲ့အကြောင်းကိုအမှန်ကန်သိအောင်လုပ်ပြီးတော့နေကြဟုတ်လားစာယာထဆိုတော့အဲ့ဒါကိုပြောတာရှို့မြိုက်ပြီးတော့နေကြနော်ဘာကိုရှို့မြိုက်ရမှာတုံးဆိုတော့အမိုက်တွေကိုရှို့ရမှာပေါ့နော်အမိုက်တို့ဆိုတာမလိုလားအပ်တဲ့အရာပေါ့မလိုလားအပ်တဲ့အရာဆိုတော့စိတ်ရဲ့မလိုလားအပ်တဲ့အရာတွေရာဂဒေါသမောဟကိလေသာတွေကိုအမိုက်နဲ့ဥမာပေးတာပေါ့နော်ပညာကိုမီးနဲ့ဥမာပေးတာပေါ့အနိစ္စဒုက္ခအနတ္တမတည်မြဲမှုမကောင်းမွန်မှုတန်ဖိုးမရှိမှုကိုသိတဲ့ပညာပါတော့မီးပေါ့ဟုတ်လားအဲ့ဒီမီးနဲ့ကိလေသာအမိုက်ကိုဘာလို့မလို့ရှို့မြိုက်ပြီးတော့နေလို့ပြောတာစာယာထဘိခဝေရှုမြိုက်ပြီးတော့နေကြနောက်ကဘာပြောတော့မာပမာတ္ထမေ့လျော့ပြီးတော့မနေနဲ့တော့ကိုတွေးတွေနဲ့ဒါကိုမလုပ်ဖြစ်ဘဲနဲ့နော်ကိုကကိုအရေးကြီးတယ်ထင်တာတွေကိုရှောက်တော့လှုပ်တော့လှုပ်နေတာပဲဒါပေမဲ့ဒီတကယ်အရေးပါတဲ့အလုပ်ကိုမလုပ်ဖြစ်ဘူးပေါ့နော်အဲ့ဒါဘာတော့ပမာဒမေ့နေတာအမာပမာဒမမေ့နေတဲ့ဘာလို့မြတ်စွာဘုရားအကြောင်းပြပြီးတော့တိုက်တွန်းတော့အဲ့ဒီဥစ္စာကိုဘုမောသဘောကျတာမာပစ္စာဝိပတိတာတွေနဲ့ဟုတ်တာတေဂာနိကြတော့မှအာလှုပ်တဲ့လှုပ်ထတာမလှုပ်ခရဘူးငါမဲ့အခုစိတ်ငြိမ်းအေးရငြိမ်းအေးချောင်းသူတော်ကောင်းတရားကိုသိတဲ့အသည့်ရလည်းမရှိဟုတ်လားဟာငါတော့ဒုက္ခပဲဆိုပြီးတော့နောင်တနဲ့ပူကလောင်ရတဲ့အဖြစ်မျိုးကိုမရောက်စေနဲ့တဲ့အရန်ရောအမကအနုတာတနည်းအဲ့ဒါဟာတင်တို့အတွက်ငါရဲ့အဆုံးအမပဲတဲ့ gain နော်သောဝဆက်တတာနဲ့မင်္ဂလာနဲ့ပြည့်စုံခြင်းနဲ့ဆိုရင်အဲ့ဒါကိုအဖုံဖုံတို့အမှတ်ရသင့်တယ်နော်ရှုမြိုက်ပြီးတော့နေကြမမေ့ကြနဲ့နောက်ကြမှာစိတ်ပူပြီးတော့ဆင်းရဲပြီးတော့မနေကြစေနဲ့ဒါဟာတင်တို့အတွက်ငါပေးတဲ့ငါရဲ့အဆုံးအမပဲတဲ့အဲ့တော့နောက်ကြမှာဆိုတာဒီနေရာမှာဗာပြောတေဂာနီကိုပြောတာတစ်ချိန်မှာအဲ့ဒီပြဿနာအဲ့ဒီဒုက္ခလူတိုင်းတွေ့ရကြုံရမှာဖြည့်ရှင်းကြမှာဟုတ်လားအများစုပုထုဇဉ်တွေဟာဘာမှပြင်ဆင်မှုမရှိတဲ့တွေ့ကြအောင်အဲ့ဒီအချိန်ရောက်ပြီဆိုရင်ရှုံးနေပြီးတော့သိကြရတာပဲများတယ်အလွန်ရိုးရှင်းတဲ့အမှန်တရားကြီးကိုတိတိကျကျနဲ့ကျွမ်းကျင်အောင်မလုပ်ခဲ့တဲ့အတွက်ကြောင့်ကြုံလာဆုံလာတဲ့အချိန်မှာလက်မခံနိုင်မဲနဲ့เนาะပူလောင်ပင်ပန်းပြီးတော့ယုံရင်ကန်ရင်နဲ့ညင်းရင်ဆန်ရင်နဲ့မကြည်မနှက်ပဲတည်ကြရတာများတယ်ဟုတ်လားတကယ်တမ်းကတည်ခြင်းတရားကိုလက်ခံရင်ဆိုင်နိုင်ဖို့ဆိုတာကမတည်ခင်ကအများကြီးလက်ကျင့်ထားမှသာလင်ရနိုင်တဲ့ကိစ္စဟုတ်လားဘုံဘုံတို့မှာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အဆင်မပြေနိုင်သေးဘူးဆိုတဲ့အဖြေเนาะဒါကိုလည်းအမှန်တိုင်းသိထားဖို့လိုတယ်ဒါမှအဆင်မပြေသေးတာကိုအဆင်မပြေသေးဘူးလို့သိမှငါအဆင်ပြေအောင်လုပ်ရအောင်မှာပါလားဆိုတာကိုဘုံဘုံတို့နားလည်မှာအဲ့တော့အဆင်မပြေသေးဘူးဆိုတာဘယ်လိုလုပ်သိနိုင်တော့အစမ်းသေးကြည့်လေကွာကွာသေတော့မယ်ဟဲ့ဆိုရင်လူတွေကထိတ်ကနေပါဖြစ်သွားတော့ကြောက်သွားတာအဲ့ဒါကိုကြည်ချင်းအားဖြင့်တကယ်မသေးသေးတာတောင်သေချင်းချင်းချောက်လာရင်ကြောက်ကြရတယ်ဆိုရင်တကယ်သေးတဲ့အချိန်မှာဘယ်လိုနေမလို့စဉ်းစားကြည့်နော်ဒါကြောင့်နာချင်းနှိပ်စက်လို့အာငါတော့ဒီတောင်ကကြော်တော့မယ်မထင်ဘူးဆိုတဲ့အနေထားမျိုးရောက်လာပြီငါတော့တေးရတော့မနဲ့တူတယ်ဆိုတဲ့အနေထားမျိုးရောက်လာပြီဆိုရင်အဲ့ဒီအချိန်မှာကိုတက်တလုံးတံပိုးထားခဲ့တဲ့ဥစ္စာပစ္စည်းအတိုင်းပိုင်းဘာဘာညာညာရှိသမျှတွေဟာဘာမှအသုံးမတည့်တော့ဘူးဆိုတာကိုလက်တွေ့သိရလိမ့်မယ်အဲ့ဒီအချိန်မှာကိုယ့်ဘက်ကမမမမရက်ပြီးတော့ကိုယ့်ကိုတကယ်တက်တာကွယ်ပေးမယ့်အရာကကိုယ့်ရဲ့အသိဉာဏ်ပဲဒါပဲကိုမမကန်ကန်သိပြီးတော့ရင်ဆိုင်နိုင်ပြီဆိုရင်အစင်းကိုပြေးနေမှာပဲဟုတ်လားအဲ့ဒီလိုရင်ဆိုင်နိုင်စွာလို့ဆိုတဲ့အသိဉာဏ်ကိုဘုံဘုံတို့ကတော့ဖြစ်အောင်လုပ်ထားမှာအခုအဲ့ဒါရှိနေပြီလားဖြစ်နေပြီလားဆိုရင်မရှိကြသေးဘူးဖြစ်ကြသေးဘူးပေါ့နော်အားရလောက်အောင်ဖြစ်နေရှိနေတာမဟုတ်သေးဘူးဟုတ်လားဟောစပျက်စီးမှုသေးသေးလေးနဲ့တွေ့ကြည့်ရင်ကိုပဲဘုံဘုံတို့ကတုံလုံးချောက်ချားနေတာတွေ့ရတယ်ပေါ့နော်အဲ့တော့သေးပြီဆိုရင်ဒါပျက်စီးမှုတွေထဲမှာအကြီးဆုံးပဲလေအလုံးသွားတာပဲလေပိုင်ဆိုင်တာတွေလည်းကိုယ်နဲ့မဆိုင်တော့ဘူးပတ်သက်တာတွေလည်းကိုယ်နဲ့ဘာမှမဆိုင်တော့အကုန်လုံးပြတ်သွားတော့ပေါ့သေပြီဆိုအကုန်ပြတ်တာပဲအဲ့ဒီအကုန်ပြတ်တဲ့ကိစ္စကြီးကိုဘုံဘုံတို့တုံတန်ယုံအသိဉာဏ်နဲ့ရင်ဆိုင်နိုင်ဖို့မလွယ်ဘူးအဲ့ဒါကိုမြတ်စွာဘုရားထောက်ပြတာအသိဉာဏ်ကိုမြင်မအောင်လို့သိရရှိတာသိအောင်လို့အဓိကဘဝကဒီလိုဖြစ်တတ်တယ်ဆိုတာကြီးကိုသိအောင်လို့ဘုံဘုံတို့ကအပြောလောက်ပဲရှိနေသေးတာတကယ်ဒီဥစ္စာတွေ့လာရင်လက်မခံနိုင်တာကိုထောက်သွားဖြင့်ဒါကိုတကယ်မသိဘူးဆိုတဲ့ဥစ္စာကသိဖို့လိုနေသေးတယ်ပေါ့တကယ်မသိဘူးလည်းမဟုတ်ဘူးသိဖို့ဘာလုပ်နေတော့လိုနေသေးတယ်အဲ့ဒါကိုဘာလို့မလို့ဖြည့်ရနော်ဘာဝိတာဘဟုလီကတာပွားများရမယ်ဆိုတာအဲ့ဒါကိုပြောတာဒါကြောင့်မြတ်စွာဘုရားဇာယာထနော်ပွားများကြရှုမှတ်ကြကြိုးစားကြအားထုတ်ကြသူ့ရဲ့အတိတ်တွေအများကြီးနော်ဓာတ်ရိုက်အတိတ်ပဲပါတော့ရှုမြိုက်ကြဟုတ်လား
မေ့ပြီးတော့မနေနဲ့နောင်ချင်းကြတော့မှနောင်နောင်တရီနဲ့ကိုကိုကိုမကျေနပ်မှုတွေနဲ့လက်မခံနိုင်မှုတွေနဲ့ပြာရခတ်ပြီးတော့ပူဝလောင်ရတဲ့အနေအထားမျိုးကိုမရောက်ရှိနဲ့အဲ့ဒါဟာသင်တို့အတွက်ငါ့ရဲ့အဆုံးမပဲလို့အဲ့လိုတော့မြတ်စွာဘုရားထည့်ပြီးတော့ဟောတာနော်အယံဩအမကံအနုတတတိအယံဤအဆုံးမဒီကဩသင်တို့အတွက်အမကံငါဘုရားတို့ဤအနုတတတိအဆုံးမပဲတဲ့ဟုတ်လားဒါကြောင့်တောဝသတ္တရာဂုံနဲ့နော်ဘုံဘုံတို့မြင့်မြင့်မာမာပြည့်စုံခြင်းနဲ့ဆိုရင်ဒီအဆုံးမအထိကိုဘုံဘုံတို့ဘာလို့ဟုတ်လို့တော့လိုက်နာဖို့လို့တယ်ဟုတ်လားမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအင်းဒါကတော့အခြေခံအကြသုံးနဲ့အခြေပြန်ဆုံးအပိုင်းလက်ဆွဲအမြဲတမ်းပြုထားရမယ်ဟုတ်လားစောစောကပြောတဲ့လောက်ကြမမင်းနဲ့ဒါငါရဲ့အဆုံးမပဲဆိုတဲ့နောက်ကြမှာမပူဝါစီနဲ့ဒါငါရဲ့အဆုံးမပဲဆိုတဲ့ဒီအဆုံးမလေးရလည်းပဲပြင်းပြင်းထန်ထန်ဒီဥစ္စာကပို့ပြီးတော့ तू ကလေးလေးနဲ့နဲ့ပြောထားရမရောက်ဘူးလားရောက်တယ်နော်တောက်လျှောက်ကို तू ကတော့အော်အလော30လောက်ကြလောက်ကြလို့အတင်းခိုင်းနေတဲ့သဘောမျိုးတဲ့ရောက်နေတယ်ပေါ့နော်ဘာလို့အဲ့လိုခိုင်းနေရခိုင်းရတယ်လဲဆိုတော့ဟုတ်တယ်လေတေချိန်လို့ဆိုတဲ့နောက်ကာလဘယ်ချိန်ရောက်မယ်ဆိုတာဘယ်သူမှမသိနိုင်ဟုတ်လားဆိုကြပါစို့ဖုံဖုံတို့အဲထမင်းစားတယ်ဆိုတာတဏ္ဍစားပြီးရင်နောက်ထပ်၄၅6နာရီနေမှစားမယ်မှန်းလို့ရတယ်ဟုတ်လားအဲ့တော့အဲစာမယ်ကိစ္စလေးကဘယ်ချိန်ကြစာမယ်စားတဲ့အလေးဘလို့ရှိတယ်ပြင်းချင်းဆင်းချင်းလေးရတယ်ပေါ့နော်ဒီသေးချင်းဆိုတဲ့နောင်ချိန်မှာတွေ့ရမယ်နောင်ကာလဆိုတာဘယ်ချိန်တွေ့ရမယ်ဆိုတာမသိဘူးမသိတဲ့အတွက်ကြောင့်အချိန်မရွေးကိုယ်တည်းမှာဒီအရေးအသွေးရင်ဆိုင်နေတဲ့အစွမ်းဟာရှိထားမှသာလဲအဆင်ပြေမှာမှုတ်လို့မြတ်စွာဘုရားဒါကိုအရေးအကြီးဆုံးအနေနဲ့လောက်ကြလို့ပြောတာဟုတ်လားဒါကြောင့်မလို့နော်သောဝသတ္တရာမင်္ဂလာယဟုတ်လားဆုံးမလွယ်ကနာယူစီဆိုတာလေးကိုနော်လေးနေတဲ့အဆင့်တီရအောင်ပြည်ပြဝါလေးနော်မင်္ဂလာတရားလေးပြည့်စုံခြင်းနဲ့ဆိုရင်မကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထားနော်ဒီစီမင်းဒီစီကံလေးနဲ့အညီငါနေမယ်ဆိုတဲ့အဋိဌံပါရမီလေးပါဖြည့်ပြီးတော့နေမယ်ပေါ့ဟုတ်လားပြီးရင်ဘာလို့မလို့နော်အဲနောင်ကြမှာငါမပူဝါစီနဲ့လို့ကိုကိုကိုသတိပေးရမယ်ပေါ့နော်သတိပေးပြီးတော့ငါလုံမဖြစ်မယ်ဆိုတဲ့အတွေးမျိုးအမြင်မျိုးဒါလည်းဘုရားဆုံးမခဲ့တာတော့မြတ်စွာဘုရားဆုံးမတာပေါ့ဟုတ်လားဒါဘုံဘုံတို့နောက်ဆုံးပိုင်းလေးပြောပါเนาะအတော့တရားလည်းပဲအချိန်စေ့နေเนาะဒါကြောင့်အမြင့်မြတ်ဆုံးမင်္ဂလာတရားနဲ့ပြည့်စုံသည့်အထိကြိုးပမ်းအထောက်နိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အသောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဖခင်တပည့်တော်တို့သည်မညံပုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစေကုန်သားဟုပတ္တနာအောင်စုပြုကြကုန်ရာတည်း